ကျောက်စိတ်
ခင်းတယ်အဲ့ဒါမတတ်တာပေါ့လေဗျာတတ်တာဆိုယုံပြီးကြည်လာတာဘာဖြစ်လို့ယုံကြည်မှုမရှိတာလဲကိုကိုကိုယ်တိုင်ယုံကြည်မှုမရှိဘူးတရားပေါ်မှာလည်းယုံကြည်မှုမရှိဘူးအဲ့ဒါဓမ္မယုံနေဆိုဟုတ်ပါ့မလားလို့လေကြောက်နေတယ်ဥမာမကြောက်ဘူးသူကကြောက်နေတယ်သူပဲအခုကြောက်နေကြောက်နေတယ်ဦးစင်မေးကြည့်မကြောက်ဘူးတမန်နေကြောက်တာဟာပြောလို့မရတစ်ခါတည်းချော်ပေးကြတယ်ပြောတာပေါ့တတိနဲ့လမ်းလျှောက်တဲ့အချိန်မှာကြောက်မှာပေါ့တော့မတွေ့နဲ့ကြောက်မှာပေါ့တွေ့ရင်ကြောက်မှာပဲဟာဆက်လက်စီမူလာမဖြစ်ဆက်လက်မူမစစ်တယ်ကဘယ်လိုလုပ်လို့စီးနေမှာလားတိုက်နေတယ်ဒါပဲဒါစိတ်ဆောင်တယ်စိတ်ရင်းနာနေပြီတော့ပေါ့လူကကြောက်တဲ့စိတ်ပေါ်ရင်ကြောက်တဲ့နေရာဟွာမကြောက်ဘူးဘုရင်တော်မှတ်နေပြတော့ဘယ်မကြောက်ဘူးတကယ်ကြောက်ခဲ့မလားယူလိုက်ဘောအော်ဘယ်လိုလားလောကနေနဲ့ပြည့်မမေးခဲ့ဘူးလားကြာကြာနေရတာရဲ့ကြာကြာနေရတာရဲ့မရှိဘူးလားအာစနဂန်နေတော့ပါလေမန္လေးကမေပြားဆိုတာမှတ်မိမှာဘောမန္လေးကမေပြားကောင်းတာလည်းလုံးခဲ့ဒါပေမဲ့ဒီသင်္ကန်းလေးမှာမကောင်းတဲ့စိတ်ဝင်နေတယ်ဘာဖြစ်သွားလဲအပယ်ကျတယ်ဘယ်နည်းပဲပါတဲ့လူတဲ့နဲ့လူတဲ့ကုနေရလေးစေတဲ့ပကေကျင်းထွက်ကြလို့ပဲဟုတ်တယ်လေဩအခုချက်နေစီရတာတချို့ဆိုင်ခွန်ရတာကြော်နေတယ်ဆေးရတာထွက်နေတယ်ဘာဘာကြာတာမှတ်လို့တသလုံးခံတာမဟုတ်ဘူးဟုတ်တော့မလားအဲ့လိုမျိုးညဒီမို့ယူထားလိုက်ပါအပဲကြမ်းနိုင်တယ်ဘာဖြစ်ကြလဲတော့တာမှမဖြစ်သေးလို့ဒါမှကြာကြာနေမယ်မရှိဘူးမှန်တယ်လေတန်တရားကပြန်လို့ဆိုတော့ခံမှာပေါ့ဝိစိကစားရှိတယ်တန်တရားပြန်ဆိုတော့မလုပ်ပါနဲ့ချုပ်ခံရတဲ့စစ်ခံမှာပေါ့စစ်ဖို့ရစကန်ရောက်ရောက်ပြီးမဖြစ်တယ်စစ်ငါမဟုတ်တာမလုပ်ဘူးအမေမဟုတ်တာမလုပ်တာပြောတယ်ဒီမှာစစ်ကြီးအာဟုတ်လားပဲလူမလို့ခေါ်တယ်ပေါ့အဲ့ဒါပြန်တော့မှာပေါ့အခုမဟုတ်ဘူးလူမလားပေါ့မင်းကိုလည်းပြင်ရမကြောက်နဲ့တကယ်ပြောတာကိုကြီးကိုဖွက်တာနဲ့မဖြစ်ဘူးလေအဖေကတော့မဖြစ်တာဒါပေမဲ့ငါကိုကြီးမှာငါကိုကြီးကသွားမလုပ်နဲ့ဗျာငါကိုကြီးမှာငါကိုကြီးကဘာပေါ်လာလဲဒေချီပြန်ပေါ်လာရဲ့အဲ့တော့ငါဘုန်းကြီးမှာဆိုရင်ငါဘုန်းမှာတော်တယ်တခြားဘုန်းကြီးမှာတော်တယ်ဘာပြန်ပေါ်လဲမာနပြန်ပေါ်လဲအဲ့ဆိုတော့ပြင်ဟောတာညဘုန်းကြီးကမလုပ်ရဘူးမေတ္တာပြုပေးတော့ဘာလို့မှလဲလက်ခံတင်ပြရတယ်ဘာဖြစ်လို့ဆိုဖြစ်လိုက်ဒါဘုရားတရားတွေကိုလည်းပေါ်ကြပေးတယ်တဲ့ပြီးတော့အစ်စ်ကိုလည်းပေါ်ပေးတယ်တဲ့ဒီလိုကကောင်းတာပဲလုပ်တယ်မကောင်းတာမလုပ်တတ်တယ်အပယ်ကျတယ်ဆိုတာဖြစ်နိုင်ပါ့မလားလက်ခံတရားကိုအရင်ဘောမကြည့်နဲ့တစ်ဆင့်ကြည့်သွားတာနောက်ထပ်လည်းတော့ပါောက်တယ်။နောက်ဘုရားမှန်တယ်ပေါ်ကြပြီးတယ်။ပြီးတော့အသိကိုလည်းပေါ်ကြပြီးတယ်လေ။ဘာလဲ။ကောင်းတာနဲ့မကောင်းတာကိုလေ။အဲ့ဒါကိုတော့ဒါထားတဲ့ပုံစံတရားပဲကြောက်ပါ။ကြောက်တယ်။လုံးဝမကြောက်နဲ့။ဘာလို့လဲ။ကဘာမှကြည့်လိုက်။ကိုတော့အသိကိုရှာတဲ့လူဘလောက်များလို့။ရှိတယ်။မြေုံကြီးနဲ့လည်းငေါက်ကြံနေတယ်။ကျတော့ကျွတ်တမ်းဝင်ကျွတ်တမ်းမဟုတ်ဘူး။ကျွတ်သွေးဝင်နေကြတာ။ကျွတ်တမ်းဝင်တာကဘုဒ္ဓကျွတ်တမ်းဝင်တာကအပဲဟုတ်တယ်မလားတချို့စကားမပြောသေးခွန်နဲ့ခွင်းမတူးလေဒီလိုပဲကျွတ်တမ်းနဲ့ကျွတ်တွင်းကဒီလိုပဲဘုံမရဘာပဲဝင်တာလဲကျွတ်တွင်းသူဘုံနဲ့ပတ်နေဟုတ်ပြီငါကယဟန်နဲ့ပတ်သက်ပြီးကျင်းလို့ကျင်းပေါ့ဒါဆိုရင်ယဟန်တွင်နဲ့ပတ်သက်ပြီးဆက်ဆံတဲ့ခါမှာရောကျွေးမွေးတာလည်းရှိတယ်လေတကယ်လည်းခေါ်ပြီးတော့ကျွေးလို့တော့မလုပ်ဘူးလေဗျာဆုံးကတာလည်းရှိတာ哦အဆုံးကတဲ့ခါမှာဘုမာတွေတွေ့နေတယ်ဘုရားကပေးတယ်ဒီကမတူတဲ့ချက်ကိုစဉ်းစားနားလည်တာမဟုတ်ဘူးအဲ့ဒါအဲ့ဆိုတော့ဘုန်းကြီးဆိုတော့ဘာလို့မလဲကတ်မကတ်ရင်မစားဘူးဘာကြောင့်ဆိုတော့ဦးစင်းကမှာယာဝကာလိကခေါ်တယ်ယာဝကာလိကဆိုတာကမနေ့အာယုတက်ကနေပြီးတော့နေ့နဲ့မွန်းတယ်တဲ့စဉ်းစားရတာပြောတယ်ဆန်းမှန်ကြောင့်နိုင်ငံတကာနဲ့တကယ်တမ်းတူအခုဒီမှာညဆိုဘုရားမှာမနေ့ AC တယ်ဘာလို့ပဲအောင်နဲ့ဆက်မှာလဲအင်္ဂလန်အောင်နဲ့ဆက်မှာပေါ့မညဘူးလားနိုင်တဲ့အတွက်နဲ့ week ကာလဆိုတဲ့စကားနဲ့ပြောရအောင် week ဆိုတာကဘယ်လိုလဲကာလအချက်အချက်ကောင်းတယ်ဆိုတာဘာနဲ့တိုင်တာနေနေတဲ့ကနိုင်တဲ့ကမဟုတ်နိုင်တဲ့တိုင်ဆိုရင်ပမာနဲ့စင်ကုန်တာတွေ့ရတာစင်ကုန်နဲ့အင်္ဂလန်ကနေနိုင်ကွာရှင်းနိုင်ပါအာဒီကပြင်ပြတာမဖြစ်ဘူးအဲ့ဆိုအခုဒီမှာဘယ်နိုင်ရှိတယ်အဲ့ဆိုအင်္ဂလာဘယ်နိုင်အာအာအာရစရာတွေပဲ
တွက်ကြည့်တက်ဆုံးစုနိုင်စာပြောပြမယ်ဆိုရင်ဘယ်ချိန်မှစောက်လို့မရဘူးလားပင်နာနေတယ်လေတော်တော့အင်္ဂလန်နိုင်စာပြီးတော့အမေရိကန်နိုင်စာဆိုရင်ဆက်နံပေါ်တယ်အဲကြောင့်နိုင်တယ်လို့ပြောတယ်ဝိကာလနဲ့ပြောရတယ်အဲဆိုတော့အချိန်တွေမှာစားရမယ်စားရတာရှိပါတယ်အားရပါကတ်ဟုတ်ပြီဆိုတော့အမကတ်လက်စားလို့မရဘာကြောင့်လဲဆိုတော့စိတ်မွားလို့တဲ့လို့နဲ့တွေ့နေမှာဆိုတော့လောဘကိုခင်းအောင်လုပ်တဲ့ပုံပုံတွေကလောဘမကင်းမဲ့နဲ့ပေါ်ရတဲ့ငါဟာဒီရတဲ့ငါဟာလို့ပြောနေမှာဆိုတော့မပေပဲမကတ်ပဲမစားဘူးအဲ့ဆိုကတ်တဲ့နေရာမှာတတိချရတယ်ကတ်ပြန်တော်ရေးကတ်ပြန်မှန်လေဒါဒီကမှာဆိုတော့အစိရှိပြီးတော့အပင်ပြန်ပေါင်းနိုင်တဲ့အသေးလေးဆိုရင်ကတ်ပြရတယ်ကတ်ပြဆိုတော့အဆက်လာကတ်ပြရအဆက်လာဒါကြောင့်ကတ်ပြရကတ်ပြရခေါ်တာပါလို့ဆိုတော့ခွန်ကြီးတို့အစင်ပြအောင်လုပ်ပေးနိုင်တဲ့ပုံပုံပါပေါ့ကတ်ပြရဟုတ်တယ်မလားတို့ကမရမရစရာဒီရကြည့်တဲ့အသက်ပါကနီးနေပြီမြန်မာပြည်ကဘုရားအော်တို့ကအတွေ့ရတော့ဘာကြောင့်ညံ့နေဗျာဘာနဲ့နီးတယ်ဖြင့်အော်ဘာနဲ့နီးတယ်ပြန်မှုနေပါလေပြန်တော့ဘူးအဲ့ဒါကဘုရားကပုံကြီးကပီးရင်တော့ရတော့လို့ပြေးပါလို့တော့ကမီးရင်အဆအောင်ပြေးလို့ပြေးပါအဲ့ဒါမှကျုပ်ကသူအသေးလေးအစီပါနဲ့ဒီဆိုတော့ cherry တိစပြည့်တိဒီလိုပြောပြတယ်ရှင်ကစပြည့်တိကအစီမပါပါဘူးလေအစီမပါပါပါမပါပါကိစ္စမရှိဘူးသူစပြည့်တိကကပ်ပြည့်ပါလို့ဆိုတယ်သူကဖြည့်စင်းရဲ့ကွာကပ်ပြည့်ဆိုတာအစီရှိတဲ့ပင်ကပြန်ပေါက်တတ်တဲ့ခြေရှိလို့သူကဖြည့်စင်းတဲ့မှာမပါဘူးအဲ့တော့ဒီကိုစာနာတက်တဲ့စိတ်ကိုထက်မိတာဗျာဘုံကြီးတွေရောဖြည့်စင်းတဲ့မှာဘုံကြီးလုံးဝမပါတာဘူးဒါဆိုရင်စဉ်းစားကြည့်ပေါင်းမှမပေါ့ဘူးဆိုတာမသိကြတဲ့အသေးတောင်မှဖြစ်စင်းကိုစိတ်ဖို့မရှိဘူးဆိုရင်ရှိနေတဲ့အိမ်ခုံဖို့ဆိုတာဖြစ်နိုင်ပါ့မလားသိနေတဲ့လူတွေဖြစ်စင်းဖို့ဆိုတာဖြစ်နိုင်ပါ့မလားမဖြစ်နိုင်ဘူးဗျအဲ့ဒါဘုန်းကြီးရဲ့စိတ်ထားပဲဗျအဲ့ဒါဖခင်ရဲ့အသားတော်အစ်စ်ကိုပြောတာပေါ့နော်အာတို့တို့သင်္ကန်းဝလာတော်လုပ်တဲ့ဆန္ဒမပြောတတ်ပါဘူးဒါအခုကိစ္စဥစ္စာနဲ့မဆန်ဘူးဒါကြောင့်ဘုန်းကြီးကလည်းတော့ဒီရုပ်တီးတို့မနှိမ့်ထားတဲ့ရုပ်တီးတို့ပြီးတော့မခွာရတဲ့အသေးဘုံကိုကပ်ပြန်စေခေါ်လိုက်တယ်ဒါကပ်ပြီးပြီပါဆိုအဲဒါပုံရံပြောနေတယ်ကပ်ပြီးရံရောဟီးဆိုအဲဒါပေါ်နေတော့ကပ်ပြီးရံဗန်ဒီအရှင်မြတ်ကြီးကအဆံလုပ်ပြီးရှင်မြတ်စားလို့ရပြီပေါ့အဲတော့ဦးဇင်းပြောတယ်ဒီမှာတရားကပ်ပြီးရံကြောရီဆိုတော့ပါโอเคရှင်းလာတယ်ဘာပြောမှလဲဒါဟုတ်တယ်စားလို့ရပြီပေါ့โอเคအတချမ်းမဘုမာဟုတ်ပြီနော်အဲဒါလည်းကဆိုဟုတ်ဦးဇင်းကငါအသေးကိုကပ်ပြဖို့အတွက်ဦးဇင်းကစပွဲမှာရှိတဲ့ပစ္စည်းတွေကိုကပ်ဖို့လို့ဦးဇင်းရဲ့ဗျာဒါသိဖို့ဦးဇင်းကဘာသာချမ်းကကိစ္စမရှိဘူးလေဒါမဲ့ဦးဇင်းကဘာသာချမ်းကိုတနေ့ကျရင်ကျောင်းတွေကအကြောင်းပိုင်းတဲ့ဖြစ်ဖြစ်မှာပြောလို့မရဘူးလေဒါပေမဲ့အသေးမှားတယ်ဆိုတော့ကျောင်းပိုင်းကိုကျောင်းပိုင်းဖြစ်မှာနော်ပြင်ထားအောင်ကြောင်မရပါနဲ့ပြေဆန်ကြောင်မမလွတ်မနားရတဲ့တိချာဒါကြောင့်အတ္တသိကြည့်တဲ့ကြောင်မတွေကကြောင်မဖြစ်တတ်တယ်ဗျာကြောင်တွေကလည်းကြောင်တွေကဖြစ်တတ်တယ်ဥစ္စာတော့ပြောတာမဟုတ်ဘူးနော်မဖြစ်ခင်အခုတည်းကပြောထားတာအခုကတ်မယ်ဆိုရင်လည်းကတ်ပြီးပြီးရင်မလုပ်မဆိုင်ဘူးအကတ်မြောင်းကြောင်ရင်ကဟာပါဆိုတော့ပြောချင်တဲ့စီတွေကိုဟောကတ်တော့မယ်ဆိုရင်အဲ့ဒီစီကိုနားလည်ရတယ်ဆိုပါစို့ရှေ့ကျူလန်းဆောင်တဲ့ကပ်ဖို့တဲ့ယူလာတဲ့ပစ္စည်းဖြစ်ရသမောလူဖို့တဲ့ယူလာတဲ့ပစ္စည်းဒါဆိုအိမ်မှာရှိတဲ့ပစ္စည်းမဆိုင်ဘူးနော်သူတို့စပွဲပေါ်မှာပြင်တဲ့ပစ္စည်းကမဆိုင်ဘူးကပ်ဖို့တဲ့ယူလာတဲ့ပစ္စည်းဖြစ်ရမယ်တဲ့ပြီးတော့နှကောက်ခွာရအောင်တဲ့နှကောက်ခွာပြန်မှရှိရမယ်အဝေးတွေတော့အဲ့လိုပြီးတော့မရဘူးအနည်းဆုံးလာမယ်အဝေးဆုံးလာမယ်လေနှကောက်ခွာပြီးတော့မြောက်နိုင်ဖို့သူတဲ့ပစ္စည်းကမားလို့ရတယ်မလို့မရတဲ့သူအိမ်မှာစပွဲနေတယ်မလို့မရဘူးအဲ့ဒါဆိုရင်အဲ့ဒါမပြောင်းလို့မရတဲ့အဲ့ဒီစီးနဲ့ကတ်လို့မရအဲ့ဒါဆိုတစ်ခုစီတစ်ခွက်စီကတ်ရတယ်ပြီးတော့သုံးခုပေးခြင်းနဲ့ပေးရတယ်သုံးခုဆိုသုံးခုပေးတာမဟုတ်ဘူးပေးတာကတော့ပြီးတော့ခံခြင်းနဲ့လောက်တယ်ဥစဉ်တော်ကလည်းပဲလက်နဲ့ခံလို့ရအဲ့ဒီဥစဉ်ကဘာလို့မရဘူးလဲဘာလို့မရဘူးလဲလက်နဲ့ခံလို့မရဘူးလေရှင်ကကတ်ပြီပါဆိုလို့လို့ပါလို့တော့မရဘူးအဲ့ဒီအချက်နဲ့ပြည့်စုံပါတယ်တကယ်လို့မြန်ဟိုကမြောက်ဆယ်ရမရှိဘူးဆိုရင်ဘာလို့မလဲတန်းတစ်ဖက်နဲ့ကင်ပြီးတော့ကာတချို့ကမဟုတ်ဘူးဘာလို့မလဲမသိဘူးသူကဘယ်လိုလုပ်ရမှာတော့နှစ်ဖက်နဲ့ကာရတယ်ပမာတွေကိုတောင်ပြောနေစရာမလိုတော့ပါဘူးအဲ့ဒါပမာတွေကိုလည်းနေ Okay အဲ့ဒီပြောပါဒါဆိုရင်လွယ်မှာမဟုတ်လားသိန
လက်ခတ်ပါဘူးရှေးယူလဲဆောင်နှစ်တောက်ပါရောက်ဒါကြောင့်မို့ယူလာမယ်ဘယ်ထိလဲနှစ်တောက်ပွားအတွင်းထိပြီးတော့မြောက်နိုင်ရမယ်ပြီးတော့မြောက်ပြီအခုယူလာတယ်မြောက်တယ်သုံးခုပေးပေးအဲ့ဒါမှဟောရတော့လက်ခတ်အဲ့ဒါဘယ်နှချက်လဲဆိုတော့၅ချက်၅ချက်ပြည့်စုံမှာအကတ်ရောက်တယ်တဲ့ရှင်ပြန်စားရင်စားလို့တော့မရဘူးနော်အော်မနအဲ့ဒါကနည်းနည်းသိဖို့ပါပြီးတော့ကာမိကနေမျိုးဘာကြောင့်တောင်ပြောတာလဲဆိုရင်ဥပုပ်ယူတဲ့ပုံပုံတွေတန်တရားဖြစ်မှာဆိုတော့ကာလိကမှာယာဝကာလိကတဲ့အကက်ခံပြီးတော့မောမနဲ့ကင်းစမယ်စအဲ့ဒါကမနဲ့အယုံတက်ကနေတော့မုန်းတဲ့ချင်းတိဒါလည်းမို့ဝိကာလဘောဇနာသိခါပုံကိုယူထားတာဗျ12နှစ်သိခါပုံကိုယူထားတာမဟုတ်ဘူး12နှစ်ပေါ်တဲ့ဆိုတာAD 1500ဆိုတော့မှာပေါ်တာဒီဥပဒေပေါ်တာက BC 6000ဆိုကြဲကဘာမာတွေအသိပြင်ကြပါနုံမှုဆိုရင်ကပုတ်စအရင်ဖြစ်တယ်အေးမဆက်တော့ဟာမစားတော့အဲ့ဘာဖြစ်သွားပြီဒီမှာဆိုရင်စင်ကာပူနဲ့ပမာနဲ့အနိုင်ဘယ်လောက်ပါလဲအနိုင်ကွယ်ဦးစင်ကနိုင်ဖြစ်တာကိုပမာကယူထားတဲ့နေရာမှာနေကိုယူတာကတိတ်မှန်တယ်ဗျပမာ12နိုင်ဆိုရင်နေကတက်နေပြီမောမတက်သေးဘူးတော့နေတက်နေပြီစနေကြောဘာပြောလဲမွတ်တက်ဆိုတာဘာပြောရလဲနေဆုံးသွားတယ်အဲ့ဒါရှေ့ဘက်ကပြောတဲ့နေနောက်နောက်ကိုရောက်သွားမယ်ဆိုရင်ဥစဉ်တက်ပြင်ကိုကြည့်လိုက်ရှေ့ဘက်ကပြောတဲ့တက်ပြင်အခြေကဘာမှရှိမှာနောက်မှာအဲ့ဆိုရင်မွန်းကတက်တဲ့ဆိုရင်အဲ့တက်ပြင်ကတက်တဲ့ရှိမယ်အဲ့ဆိုရင်မွန်းလွဲသွားတာနဲ့ရိတ်ကဘယ်လိုဘယ်ဘက်ကသွားမှာလဲနောက်ဘက်တဲ့အချိန်လုံးမှာသွားချင်းတယ်နောက်ဘက်လို့ရှင်းနေတာပြောတာလေအရိတ်ကနောက်မှရှိမဲ့ဆိုတော့နောက်ဘက်ကိုသုံးပြီးဆိုတဲ့ရိတ်ကရှေ့ဘက်ပေါ်အဲ့ဆိုရင်အဲ့ဒါမုန်းတက်တယ်ပေါ်တယ်တက်တဲ့ဆိုရင်မုန်းတယ်ဟိုဘက်ကနေကစောင်းသွားတယ်ပဲရိတ်ကရှေ့ဘက်ရောက်လာပြီဆိုရင်မုန်းလွဲရမ်းလာတက္ကမလည်းကြည့်မယ်လို့လေဟုတ်လားမလားတချို့မေးလို့ဦးစင်က12နိုင်တော့မှမေးဘူးမေးဦးကလာကြည့်လို့ဦးစင်အိမ်ပေါ်နေပြတယ်ရိတ်ကနောက်ဘက်မှာပဲရှိသေးတယ်ဒီမှာ7နိုင်ဆိုရိတ်ကနောက်ဘက်မှာပဲရှိသေးတယ်အဲ့ဆိုရင်မွန်းတက်လာမတက်သေးဘူးဆိုရင်မွန်းလည်းဘောကဝေကြီးဒါပေမဲ့ဗမာရဲ့7နိုင်ဆိုရင်ပြားနေပြီဟာ7နိုင်ဘောမှာဝန်ကန်ကုသိုလ်ဘောကအာဟုသောပြန်စစချက်ဥစ္စာစိတ်နဲ့စစ်ချက်ဘာဖြစ်ကြလဲတော့ကဖြစ်နေတာလောက်တာကလောဘချက်ဖို့နဲ့လုံနေတဲ့တော့ကဖြစ်လာအဲ့ဒါဘောမှာပဲလေကုသိုလ်လားအာဟုသောလားအာဟုသောဖြစ်တာဗမာရင်မသိတော့အကတဲ့ချိန်မှာအဲ့လိုဖြစ်တယ်လို့ကိုဥပုပ်ယူတဲ့ချိန်မှာအဲ့လိုဖြစ်တယ်။ဘာလို့လဲဒီမှာဆန္ဒနာရောက်မှာရောက်မှာနားခံနေရှိတယ်။အဲ့ဆိုစားမလားမစားဘူးလားစားမလားမစားဘူးလားရှုပ်နေရောက်ပြရမယ်မစားမစားနိုင်ဘူးစားစားဘူး။ဟုတ်တယ်စဉ်းစားနေအဲ့လိုတွေးနေတာကဘာဖြစ်နေလဲ။ကောကောစားအဲ့ဆိုစိတ်ကကျေနပ်လာစဉ်းစားအရောကတခါနဲ့ဆုံးဖြတ်လို့မရဘူးအဲ့ဒါဝိစိတ်ကိစ္စပဲဝိစိတ်ကိစ္စကအပယ်ကိုပို့တဲ့နေရာမှာပေးစမ်းတယ်ဥပုသ္စကအပေကိုတဲ့နေမှာမရဲအနေထိုင်နေဥပုသ္စကနေမရဲသွားမယ်ဖြစ်တိစ္ဆာန်ကျမဖြစ်လို့မဖြစ်စေနဲ့ဒါကြောင့်ဇာဝကာလိကကအကက်ခံပြီးနောက်မောမတက်မီစာမယ်အစာအဲ့ဒါအတိရောအပွင့်ရောအစာရောအကုန်လုံးပြောလိုက်ဒါဥပုဘေတဲ့တိခါပေါ့ပြီးတော့ဇာမကာလိကအယုံမတက်ခင်သုံးဆောင်မယ်အဖြောရအဖြောဆိုတပိလိတပိတရတိတရတိပတ္တတိတိမစီတိအဲ့ဒါရောသူ့ကိုပြောတိမစီတိရောတော်ငယ်ပြောအင်ငယ်ပြောအကြားဆိုရယ်အဲ့ဒီအဖြောများကိုဟိုးတဲ့သူကဘာလို့လဲတိတ်ခဲ့တာအမှုတ်ဖြစ်သွားအောင်အမှုတ်ဖြစ်သွားတယ်ပါအရေးဖြစ်သွားတာပေါ့ဒါပေမဲ့ဒီမင်းကိုကြိတ်ပြီးတော့အရေးကြောင်းကိုတောင်းနေတာမရဘူးဒီလိုလားဒီလိုလားအဲ့ဒါအရေးဆိုတော့ဘာလို့ဒီမင်းကြိတ်ပြီးတော့ရှိတော့တဲ့အဲ့လိုတော့မရဘူးဟုတ်တယ်မလားအဒီလိုကိုကြိတ်ပြီးတော့တောင်းနိုင်ပါလေတဲ့ဒါလည်းမဟုတ်အဖတ်မှာပါနေတဲ့အမှုတ်ကကြိတ်ပြလိုက်အမှုတ်ကြိတ်ရမယ်ကတည်းကအဒီလိုရင်သူအရေးဘာလို့မဖြစ်ပါလဲအရေးဖြစ်သွားတာပဲတဲ့အဲ့တော့အရင်မပါတဲ့ဒီအရင်နဲ့တည်းတည်းဆိုပိုက်တော့အမှုတ်ဖြစ်သွားတာပေါ့ပြီးတော့တတ္တာခံလေးကလည်းခွန်ထဲတွင်စာပေါ်မဲ့ထောပတ်စီစီဦးပြရည်တင်တယ်ဒါကိုရင်ကတ်ထားပြီဆိုရင်ဒါခွန်ထဲရဲ့စာလို့ရတယ်ပြီးတော့ဇာဝစီဦးတတ္တာလေးကဒါတတ္တလုံးစာမယ်စာဒါရပါစေစီစီကပ်မြေဘီဘီတစ်ခါပြတယ်မိမိတတ္တတော့ဒါကြောင့်စီကအချိန်လေးကတ်ခံလို့ရတယ်ကတ်ခံပြီးရင်သားစရာမော်ဆာရဲ့နတ်ကကနေရလို့တော့ပြီးတော့ယာဝကာလိကကိုလေမွန်တက်မှာကတ်တယ်မွန်တက်ဆိုတာစနိုင်ကျော်
ဆိုပါစို့တချို့တခါကျန်တတိတွေပါအကြောင်းယူလာတာမျိုးရှိတယ်စားစရာယူလာတာမျိုးရှိတယ်အဲ့မှာတော့မကန်နဲ့တန်မြေလေးကာရကလေးကာလို့ရှိတယ်တန်မြေလေးကသိသိထားတာဘုန်းကြီးကရောက်ကာရကလေးစသိပိုင်းမရှိဘူးဇဝုံမှာရှိတဲ့ပစ္စည်းတွေပဲစားမြေကိုလည်းမဆိုင်ဘူးတို့တို့လုံးချင်တော့အဲ့လိုမှတခါကျလည်းကန်ဆိုးလည်းမသိဘူးအဲ့ဒါကိုချမ်းအောင်စားပြီးဘယ်တော့မှဘူးအဲ့ဒါဆိုရင်ရေတန်မြေကြီးဆိုတာသိနေတာသိရတယ်တော့မဖြစ်နေတယ်ပေါက်ခါဖြစ်ရတယ်လောဘဖြစ်ရတယ်အေးရေရတယ်မနေကြရင်မစားအောင်လောဘဖြစ်ကိုကြည့်တော့ဖြစ်ရောဝိသဘုရားလောဘဖြစ်အဲ့ဒါမျိုးဖြစ်မှာဆိုဘုရားကဘာလုပ်တာလဲလောဘရှင်းခိုင်းတယ်အဲ့ဒါဆိုရင်ဒီလိုဘုန်းကြီးဆရာကြားတဲ့ပစ္စည်းကိုသိကုန်ပြီသူ့သူသိတာအစားမဖြစ်ဘူးဦးစင်တော့သိထားလို့ပြောခွင့်မရှိဘူးတချို့တွေကလည်း branding တယ်ဗျာဒါရီကအားဒါဆိုမနေ့ကလည်းစစ်တော့တယ်ဆိုသူသိနေထားတာလေနောက်သူကိုယ်ပိုင်လေမနေ့ကတော့သူညံ့လို့ရလေအဲ့ဒါစားလို့ရတယ်ဘုန်းကြီးကတော့ကြောက်လို့ရအောင်ဒီပစ္စည်းသိနေတာပြောရင်စားလဲစားအောင်အပြည့်နဲ့ပြည့်ပြီးတော့ဒေါသလည်းတွေ့တယ်ဘာကြောင့်လဲသိနေတာကသူကြိုက်နေစားပါမှာကိုအဲ့လိုဦးစင်းတို့ကြောက်မှတော့ရှင်းရှင်းနဲ့စားခြင်းစားကုန်တာစားဒါမဲ့နာမည်ထိုးရတော့ပေါ်မစားနဲ့ဘာကြောင့်လဲလူရှင်းရတယ်ကြည့်နေသူပါရင်ဆရာတော်တွေ့တယ်သူကရေးထားလို့ရှိတယ်ဟိုကစားပါဖြစ်ပါစလို့ကဟုတ်တယ်မလားဒါဦးစင်းတို့သီလနဲ့ပတ်သက်ပြီးပြီးသွားပြီဒါဆိုရင်ဘဝမှာစဉ်းစားစရာအများကြီးဖြစ်လာတယ်ကိုယ်ကတော့ဘာလို့တောင်းတော့မသိခဲ့ပြီ။ပြန်စစ်စမ်းကြည့်လိုက်ရင်ချိန်တိုင်းချိန်တိုင်းလောဘကင်းရတာ။အပယ်ပဲကြောင်းတော့လို့လို့ဖြစ်လာတယ်နော်။ပြီးတော့လူကျင်တာမရပါဖြစ်တာလေ။စိတ်ကမကျင်နှံ့ပြန်ဘူး။ဟာဒုက္ခတွေတော့ငရဲပဲကြောက်တော့မလို့လို့။လောဘဒုက္ခဖြစ်မှန်းမသိတာကဘာ။မောဟဆိုတာခုပဲဒိဋ္ဌံဖြစ်တော့မလို့လို့။လွတ်တဲ့ဘဝရှိနေတာ။ဟာငရဲနိုင်ငံတော့ကြက်တာပဲ။အဲ့လိုဖြစ်လာနိုင်တယ်။မဟုတ်ဘူးနော်။တတိထားဖို့ပြောတာ။ဦးဇေရဘုဒ္ဓဘာသာမှာရှိတဲ့စာပေကိုသင်ကြားတာလွန်မြောက်ဖို့ပဲလွန်မြောက်တယ်ဆိုတာလေးပါးရဖို့ပြည့်စုံတာမဟုတ်ဘူးတော့အတွေးကောလွတ်ပြီးတော့အပေကလွတ်နေဖို့လိုတယ်အခုကသင်နဲ့သင်နဲ့သင်တာများလေးလေးအပေနဲ့နီးလေးလေးတော့မလုပ်နဲ့ဗျာစာတက်ပြည့်ပဲကြားဖို့ထင်တယ်အပေကြားတာရှိတယ်ဗျာကောသလမင်းရဲ့နန်းတော်တဲ့ကိုကြောက်လာတဲ့ငါးတဲ့ပေါ့ငါရဲ့အားလားပဲရွှေအောင်တောက်နေတာဒီကနေတဲ့လေမိလာအဲ့ဒါလည်းအဲ့ငါယုတ်သူစမ်းတဲ့ဆိုရော်လေကောဒလာမင်းကြီးပို့ရောပို့တော့ဟာငါရပါလိုက်တော့ဝမ်းကြည်နေရတယ်ဒါပေမဲ့ငါကငင်းငင်းမနေဘူးလေသူကပတ်သားနေတဲ့ကောင်ရဲ့ပြီးတော့ဗဇက်ကအာအာဘာလို့ရလဲအသက်ရှူတာနာလိုက်တာတဲ့ခန္ဓာကိုယ်ကလှတယ်ဒါပေမဲ့သူအသက်ရှူတဲ့ချိန်ကထွက်လာတဲ့အနက်ကနန်းတယ်အဲ့ဒါလည်းဟာနန်းတော်ကနေတော့ဖျက်ဆီးပို့တယ်ဒီတော့ကြောက်နေလေးကြီးလေးကိုသူ့ရဲ့ဖြစ်စဉ်ကိုသွားကြည့်တယ်ပိရိကတုံးဘောအောင်ပိရိကတုံးဘောရှင်းထားတဲ့ဟုံကြီးတဲ့ပါဇက်ရန်စော်တဲ့ဒီချိုကစတတ်လွန်သွားရင်လေစာလာကိုမကမ်းနဲ့ကာဟာကိုက်ကတ်ဆိုတာငါဆိုတဲ့မာနတက်လာရင်ဘဝပြတ်တယ်ဗျာစတတ်တာနဲ့မဆိုင်ဘူးအကျင့်ကံဘို့လို့တဲ့အဲ့ဆိုတော့ကံချစ်စနေကြီးငါစတတ်နေပြီငါဘေးထဲမှာတင်ထားပြီအပဲမကြောက်မကြောက်ပါနဲ့မရဘူးကိုယ့်ရဲ့စိတ်ကကိုယ့်ကိုပြန်ချတာဟုတ်တယ်မလားသင်ထားတဲ့စာချပေးတာမဟုတ်ဘူးဘောကနေတိုင်းကချပေးတာမဟုတ်ဘူးကိုယ့်ရဲ့မကောင်းတဲ့စိတ်ကကိုယ့်ကိုပြန်ချပေးသွားတာပဲအဲ့ဒီဘုန်းကြီးကဇက်ကိုကြီးကိုပိုဆဲပြေးဆိုကြံတန်းတဲ့အကျင့်ရှိလို့အသက်ရှူတိုင်းမဖြစ်တယ်အနံ့ထွက်တယ်တာဝန်မဲ့လေတဲ့ဘလောက်ပဲအာမှုသူတွေရှိပြီးသိသွားတယ်ပါတဲ့စာမေးဥဒ္ဓကံပါတော့ဒါပြတဲ့ခန္ဓာကိုယ်ကတော့ရောင်းတောက်တာပါလေတဲ့အဲ့နဲ့ငါးကြီးကဟာငါးကြောင့်ပြီးသွားပြီလို့ဝန်နေတော့ကောင်းနေဆောက်ပြီးသေသွားသေတော့ကံမကုန်သေးဘူးအဲ့တော့အဝေးစီးဆင်းသွားရမယ်ရောတဲ့အဲ့နဲ့ငါတော့ဘေးမှာတက်ပြီးလွတ်ပြေးမထင်နဲ့လွတ်လပ်တဲ့စိတ်ကိုဝေအဲ့ဒါမှလွန်မြောက်ပါဟုတ်ပြီတော့အဲ့ဆန်စဉ်းစားကြည့်ဦးဇင်းဘောနေထိုင်တဲ့နေရာမှာအခုတန်တာလည်းအစဉ်သင်ပေးထားတယ်။တိလာလည်းသင်ပေးထားတယ်။တိလာနေမရှိမဖြစ်ပါ။တိလာကခန္ဓာကိုယ်တစ်ခုကိုတိဆောက်တာပဲ။တစ်ချက်ရွေးလို့များလို့တော့တချို့ကပြောလိုက်တယ်ရှင်ထရရဲ့ဒါလေးတစ်ချက်ပက်သွားတော့ဘာဖြစ်လဲ။ရုပ်တုလေးတစ်ခုတော့ပဲကြည့်။ပက်နေတယ်လို့လူတွေကမှလည်းဒီတိုင်းပဲလေဘောကမှပက်တယ်ရွေးတယ်ဆိုတော့ကြိုက်မှာတော့ဘယ်သူမှမကြိုက်ဘူး။ကိုချင်းတရားကိုတော့ရှော့မထွက်ပါနဲ့။တန်တာကိုရှော့ထွက်လို့ရတယ်။ဒါပေမဲ့စဉ်းစားကြည့်ကိုပြန်ထက်ကြည့်လိုက်ငါလူဖြစ်သွားပြီ။လူချိုးရချိုးရတော့လည်းကအချက်မှန်လေးကောင်းတယ်။ဒါပေမဲ့စားစရာမရှိတဲ့သူဆိုရင်တော့လူနေမယ်။နေစရာမရှိဆိုရင်တော့ဝတ်စရာမရှိဆိုရင်တော့လူလုံးမယ်။အဲရုပ်သားအသက်ရှင်တဲ့လူတိုင်းရ
ချမ်းသာတာမဟုတ်ဘူးနော်တွေ့ဘူးမှာပေါ့တချို့ဆိုရင်ရုပ်ရည်လေးနဲ့မလိုက်အောင်လှပေမဲ့လို့သူများအလုပ်ကိုကျွန်ခံနေတော့ပဲလို့တွေ့ဘူးလားရုပ်ကကိုယ်ရုံးနဲ့ရှင်းမယ်ဆိုတော့အမလေးသူကမင်းသမီးကမ်းမပါခဲ့တဲ့ဒါနကံမပါဘူးမာနကံပါလာတဲ့အတွက်သူများအိမ်မှာလေဥစ္စာကျွန်လို့ပြောမှာအားနာပါလေဒါပေမဲ့ကံရဲ့တဘာဝရသွားတာပဲအခုကဒီလားမရှိဘူးရှိတာပဲဒီနောက်ကိုချိန်ခံနေတက်လာတဲ့မာနာငါတို့မာမစီတာမြဲတာလေမရဘူးသွားပဲငါမစီတာမြဲတာမှန်လေမြဲတယ်လို့ပါလေယုံတာအသက်ရှိဒါပေမဲ့ပါပါလာတယ်မာနာပါလိမ့်မယ်သွားယုံတာလည်းမဆိုင်ပါဒါကြောင့်ဥစ္စာယုံတဲ့တမချင်းနဲ့တက်မှလည်းကောင်းကြည့်တယ်ပြီးတော့ဘဝနဲ့ပြည်စုံနေတဲ့အောက်တက်နဲ့မကြည့်ဘူးမာနာရှော့တာငါကိုရှော့တာပြီးတော့ဒါနာလောဒါနာမျိုးနဲ့လုပ်နေတာဘာရှော့လဲဆိုရင်ငါပစ္စည်းငါဥစ္စာတွေတော့အဲဒိဋ္ဌိရောလာတယ်လောဘကင်းလာတယ်လောဘဒိဋ္ဌိမာနကတအုပ်စုတော့မမေ့နဲ့တော့ဒါကြောင့်ဒါနမပါလို့မရဘူးဗျာလူပြောနေမယ်ဒါနပါစံလို့လူတယ်လူတယ်မလို့မို့လူကိုလူတာဘလောက်ပဲဉာဏ်ကောင်းပြီးဒါနကိုသီလကိုစောင့်တည်ခဲ့လောက်ခဲ့လောက်ခဲ့ဗျာဒါနကောင်းကောင်းလောက်ထိုင်ရင်ဘလောက်ပဲဉာဏ်သာဖြစ်နေဖြစ်နေခြေတလုံးအိမ်တိုင်းတောင်းစားတယ်ဘဝလူလည်းရှိတယ်ဗျာရဟန္တာဆိုတော့ချမ်းသာမဲ့ဘုံကြီးမဲ့မထင်နဲ့တော့မဆိုင်ဘူးဟောတာပါလားလောကကနေကြတော့ရဟန္တာမဟုတ်ဘူးလားစားစရာတနက်ရရမရဘူးအိဒါမရှိရပါလာတာရဲ့မာနပါတာရဲ့ကလူကိုနေကြသွားစေတယ်အဲ့ဒါကြောင့်အနိထားရတယ်အခုစစ်လို့လောဘဒေါသမောဟပြီးသွားပြီအဲ့မှာလောဘနဲ့ဒိဋ္ဌိမာနပါလာတယ်ဒေါသနဲ့အိဒါမရှိရကိုကိုစားပါတယ်မောဟပါစဉ်အာရိကတဘာပေါ်ဒီစာပါတယ်မောဟဥစုခဏမေးတာလေဘာကြောင့်မောဟကရှင့်ကိုရှင့်နေလဲဘဝရှင့်ရင်မောဟပြောစရာမလိုဘူးလို့ဘဝရှင့်လောဘရှင့်ကိုရှင့်တယ်ဘာကြောင့်ဆိုအဝိဇ္ဇာနဲ့တဏှာရှင့်လို့ဒါဆိုဆိုမောဟကကံရှင့်နေတာအဝိဇ္ဇာချမ်းရန်တဏှာရင်ခံကုသိုလ်အကုသိုလ်ကံကိုရှင့်နေတာဒါပေမဲ့လောဘဆိုတဲ့တဏှာကြောင့်ဒိဋ္ဌိနဲ့မာနမတက်တယ်ဟုတ်ပြီနော်အဝိဇ္ဇာကြောင့်ဥဒိစ္စဝင်ပြီးတော့အိဒါမရှိရဖြစ်တယ်အဲ့ဆိုဘွားပြည်စုံပါလေတရားအဲ့လိုပဲကြောက်ပြီးတော့ဘွားလာပါလေပစ္စည်းကမရှာဘူးဒါဆိုလို့စလို့အခုလောဘဖြစ်တယ်ရှင်းမယ်ဆိုတော့ဘွားနေတဲ့ကလေးဆိုတဲ့အတိုင်းဘွားနေတဲ့ခါမှာဥစ္စာကရှောင်းလို့ရတာရှိတယ်ဟုတ်တယ်မလားအခုဥစ္စာကိုစေဘွားလုပ်တာအလုပ်လုပ်တာရယ်ဘာစစ်နေလဲကုသိုလ်စစ်နေလားဘာစစ်လဲတခုပဲရှိတယ်ကုသိုလ်လားအကုသိုလ်လားပြောင်းပြောင်းအခုလိုပဲဘာလို့ကုသိုလ်လုပ်တာကအခုဖြစ်နေတာလေဒီလိုရုံမရဘူးဟုတ်တယ်ပါလားအခုတော့လုံးတဲ့အချိန်မှတော့အခုဖြစ်တာဆန်းလာမဆန်းလို့ဒါကြောင့်မဆန်းတာလေနှစ်ချက်တော့အတိအချမ်းရအလုံးလုံးနေတာလားလုံးအောင်လုံးနေတာလားဒါကိုစဉ်းစားအလုံးလုံးပြည့်စုံလုံးလုံးတဲ့တိုင်းတွေးပါတခါကျရင်လေစိတ်ဓာတ်လေးဝင်တရားလေးထိုင်ဖို့ပြီးတော့မိမတက်ကြတယ်เออโลบาဖြစ်နေပြီမသိတော့ဘူးမသိတော့ဘယ်တော့လဲတော့တော့ဆွဲလက်မှတ်ပို့တော့မယ်ဒီမှာအာလောဘကြီးလိုက်တာတန်းဆိုမထုတ်တော့ဘူးလက်တော့ဟုတ်တော့မလားမရဘူးအဲ့ဒါလောဘကမှန်တယ်ဒုစရိုက်ဒုစရိုက်မဟုတ်ရင်အပဲအကြဘူးတော့ဒါအောင်နားလဲတော့ဦးဇင်းတော့လောဘရှင်းပြီဦးသားရှင်းပါမာနတော့မရှင်းနဲ့တော့ပြောပြသားမာနရှင်းမရဘူးခုနပြောပြပြီလေသီလစောင့်တည်တဲ့မာနရှိတယ်မဖြစ်တော့ကြောင့်ဖြစ်တာပဲမရဘူးတော့စိတ်ရရှိတဲ့အတွက်လူဖြစ်ခွင့်မပေးဘူးလေအေးတယ်ဗျာလူဖြစ်ခွင့်ပေးတဲ့သူ့အပေမချဘူးဒါမဲ့ဘာဖြစ်ပါလဲမာနပါစင်မေဘောမထိုင်မေရှိဘူးအဲ့တော့မာနတက်တော့ဘောမထိုင်ခဲ့တယ်ဟုတ်လားဒါလေးကိုသိနေကြပြီးတော့အိဇာမေစီရသူ့အပေမချဘူးတော့ဘယ်မှာလဲဆိုရင်ဘယ်ဘွားရောင်ရှောင်းရှာစားခွင့်မရှိဘူးကြောက်ကြခွင့်လည်းမရှိဘူးတချို့ဆိုရင်လေစူးစမ်းလိုက်တာစူးစမ်းတာလောက်အောင်မြင်မှုမရှိဘူးလူမဟုတ်ဘူးလူခဲ့ဒါပေမဲ့မစ္စတာကံပါတော့လွတ်တက်ကြတာမဖြစ်ဘူးပြီးတော့အိဒါကံပါတဲ့အတွက်စူးစမ်းတိုင်းချစ်ချူမခံရဘူးလေစူးစမ်းလိုက်တာငါလောက်လောက်တာငါပဲရှိတယ်ဟုတ်ပါဘာမှမလုပ်တဲ့လူကအာခဏခဏချစ်ချူခံကိုကဘာမှမဟုတ်လူတော့လူပဲမမေ့နဲ့တော့ကျိုးကြောင့်ပဲမပါစေနဲ့လောဘရှိလို့ရတယ်ဒေါသရှိလို့ရတယ်မာနရှိလို့အဆင်မပြေဘူးအိဒါမရှိရကိုပေါ်စားရှိလို့အဆင်မပြေဘူးဒါလေးကိုသိသိချင်းတော့ဒါဆိုစလို့စိတ်ပေါ်တော့တဲ့ဆိုတာလောဘရှိလို့လောက်တာပါလောဘနဲ့အဆင်မပြေဒေါသမဖြစ်ဘူးဖြစ်တယ်အိဒါမရှိရမဖြစ်နဲ့
အင်္ဂါဖြစ်ခွင့်ရှိတယ်အိထရဖြစ်ခွင့်မရှိဘူးအိထရဆိုတာမုံသွားတာမကြိုက်ပင်ရှိတယ်မုံပင်ရှိဘူးဘာကြောင့်လဲဆိုတော့အဲ့ဒီမုံတဲ့စိတ်ကအာဃာတကိုဖြစ်စေတာမဟုတ်တော့ဖေကိုတော့သတ်မိတဲ့တော့ဇာတတ်ကိုယ်တိုင်တရားရှိမှလည်းနိုင်ငံတော်ကိုကြည်ညာပြီးကောင်းမှန်ခဲ့တာအေးစင်ရအေးစင်ရတော့ဒိဋ္ဌတော့သူကိုယ်တိုင်အမှားကိုလောက်ခဲ့မိလားမှန်ပါတယ်အဲ့ဒီအပြစ်ကိုအပြစ်လို့ပဲထားပါတဲ့မကျင်နှက်ပဲရှိပါတဲ့အာဃာတကိုမထားကြပါနဲ့ဘာကြောင့်ဆိုအပယ်မကြခင်တည်းကအေးပြစ်တဲ့ညမီညာလုံးလို့ပါတဲ့ဒါဘာကြောင့်လဲအိမ်သားနဲ့မရှိရဘူးအဲ့ဒါအေးပြစ်နေပြီလားအဲ့ဒီလူတယောက်တော့အေးပြစ်နေတယ်သတိထားလက်ချက်ရှိရလောဘအာတိလို့တော့အိမ်သားနဲ့ဆီရရှိလို့လောဘကြီးဆိုရင် attach the more you attach the more you suffer အဲ့ဒါတော့ဖြစ်နေတခုခုပဲလောဘနဲ့ဒေါသနှစ်ခုလို့တခြားမဖြစ်ဘူးမောဟဆိုပါလေစားရမေးနေတာအရင်ဘာဖြစ်မှန်းမသိဘူးလေဘာလို့ဆက်တဲ့မောဟဖြစ်တာစဉ်းစားနေရှိလို့ဒါဆိုရင်ဒီလိုစေဘောချပြီဆိုရင်သူပါတဲ့ကောင်းတယ်လို့ထင်ပါအဲ့ဒီနေရာကောင်းတယ်လို့ထင်နေဆိုတော့အတုပထင်ရမှာလားသူကထင်ရမှာသူပါတောင်စံစံတဲ့ထဲမှာတရှိတော်ဘာတွေပဲတမဲတော်ဘာပဲတမဲအရာပဲဆိုပြီးသူပါအတုပါသူပါအတုပါကောင်းတာလားမကောင်းဘူးလားအတုပါတော့သိတာကတော့မဟုတ်ဘူးကောင်းတာလားမကောင်းတာဗုဒ္ဓဘာသာမှာအသိနဲ့ပတ်သက်ပြီးကြီးမားတာမကောင်းဘူးလို့ထွက်ပါအရှိနဲ့ပတ်သက်ပြီးကြီးပြီဆိုရင်အကောင်းလို့ထွက်ဒါပေမဲ့မလွဲစေဘူးဘာမှရလွဲလိုက်တာတရားထင်ရတဲ့အသိရှိတော့အေးဘာပြောအတုပါပါအဲ့ဆိုယူရမိမခွဲလိုက်တော့ဟုတ်တယ်လေတော့တဲ့ဘန်တော့မခွဲဘူးသူမိမလည်းအတူနေတဲ့ကိစ္စကိုကော့ပါအစင်းမှမရှိဘူးအမြင်လွဲပါမလားပါမလွဲစင်နဲ့ပတ်ကုချက်သူတရားမိမလည်းဘူးဒီအတုပါရတော့ဈိုက်ခံရမှာပေါ့အဲ့တော့နားမလဲတာဦးဇင်းဗမာရဲ့လေရိတ်သားမှဝင်ပိတ်ထားတယ်အပြင်မှနေဖွင့်ထားတယ်အကောမဟုတ်ဘူးရေးသားမှာဝင်တော့ပိတ်ထားတယ်မျက်စိကပါလေဝင်နေတာဟိုကဝင်ပြန်ဝင်ရမယ်လက်ခံတာအဲ့ဒီတော့အခုသူဖြစ်နေတဲ့ဒါတွေးတယ်တကယ်တကယ်ထဲဝင်တော့မယ်အေးဒါလည်းလောဘပဲဒါလည်းလောဘပဲအေးလောဘဒေါသဘယ်မှာတွေးရမှာလဲရေးသားမှာတွေးရမှာရေးသားမှာတွေးမဲ့တွေးရဘာမှသာတွေးရတယ်ဘူးနဲ့တက်လာမှန်နေလားဝင်နေလားအဲ့ဒါပဲကြာตัวเนี่ยไม่จ๋าโอ้คือตัวประมาณนี้เวเนียมาต้องมาตัวกูดีไม่ติดโหเยดามวยหมดเลยเวนเยดามาท้าแกไอ้ไอ้ทีอ่ะตะคันแกอิ่มเยดามาท้าแกตะคันย้วยไปแล้วตีก็ไม่ได้หมอบกูอิ่มนี่กูเปล่าบอกว่าคุยไม่ดีอ่ะเลยดิโกคุยไม่จริงหรอกครับเนี่ยหนูนี่ก็อ่านหลอกเนี่ยมาหลอกเนี่ยกูตัวเนี่ยอะกูเนี่ยอะอะกูเนี่ยอะกูตัวเนี่ยอ่ะอะกูเนี่ยกูไม่รู้หรอกป่าพาได้ชินันพูดได้အခုကမရှိဘွားမရှိဘူးမှတ်ထားမယ်ရှင်းရှင်းလေးအဝိဇ္ဇာနဲ့တဏှာမရှိဘွားရှိလားရှိပါဘူးဦးဇင်းကလူပဲဘွားလားပြမဘွားမဟုတ်ဘူးဇန်ရတဲ့ဘုကဘွားမဟုတ်ဘူးကိုစိတ်နဲ့မှမဟုတ်လို့လေအဲ့ဒါကိုစဉ်းစားဒါကြောင့်သူကကောင်းတယ်လို့ပဲထင်ဘာပဲပြောပြောဘွားကခေါင်းလေးခေါင်းလေးဘာပဲဖြစ်နေဖြစ်လေကောင်းတယ်လို့ထင်မှဘာဘာမှမလဲချစ်စိတ်ဝင်တယ်လူချင်းစိတ်ပေါ်တာပဲပစ္စည်းပဲတွေ့တယ်တွေ့တယ်မကောင်းထင်လှဲ့တော်ကိုကြည့်ရင်တော့အမြင့်တက်ပြတ်သွားတယ်ဒါကြောင့်ကိုကကြည့်လိုက်တဲ့အခါမှာကောင်းတယ်လို့ပဲထင်ဘာစိတ်နဲ့ဆိုရင်လောကီစိတ်လောကုတ္တရာစိတ်ကောင်းကြည့်နေလောကုတ္တရာစိတ်ကလည်းချိန်မှချိန်ရပါလေတရားအားတော်တတိပွားတဲ့အချိန်တတိထားတဲ့အချိန်ကလောကီတွေဝင်နေဟုတ်တော့မလားမျက်စိဝင်နေချိန်ကလောကုတ္တရာဝင်နေအဲ့လိုအပေကြလက်တော်နေပြီးပုံမှန်မဟုတ်ဝင်နေအဲ့ဆိုလူတွေအင့်မြင်တာဒီလူတွေလောဘများလိုက်တာဘောရရှေ့ဦးမယ်မဲဘောရရှေ့ဦးမယ်ပြောပြောနေဘောရရှေ့ပါလူရဲ့လက်စုံဖြတ်တာလေပြီးတော့ဒုက္ခတဲ့ဒါပေမဲ့ဆိုတော့ဘုရားဘာသာမှာဒုက္ခသစ္စာဆိုတာကြားဖို့ပါလေ။ဘယ်ချိန်မှာဒုက္ခသစ္စာကိုမြင်ခင်တာလဲ။ဘယ်ချိန်မှာဒုက္ခသစ္စာကိုမြင်ခင်တာလဲ။လက္ခဏာတွေ့ချက်။ကျင်းစင်းစားကြည့်။လက္ခဏာဒုက္ခသစ္စာ။ဟာဒုက္ခသစ္စာ။ဆမ်းမင်းများလက္ခဏာပြောစရာမဟုတ်နဲ့အံမောင်းရရော။ဘောနဲ့စရာမဟုတ်။အေးငါတော့ဒုက္ခများတယ်မြို့နေပေါ့။ဘယ်ချိန်မှာဒုက္ခတစ်ချိန်မှာလဲ။တိအတိနှစ်ခုကတ်တဲ့ချိန်မှာဒုက္ခမြင်မပြေတာ။ဘာကြောင့်လဲ?ငုံတေးရဆိုတဲ့တဏှာကြောင့်ရမယ့်အရာအောင်ကဒုက္ခ။ဒါကိုတွေးရတယ်။လောဘကတက်လာပြီဆိုရင်ဒုက္ခလို့တွေးပြီ။အဲ့ဆိုရင်လောဘကကျော့သွားတယ်။အခုကလောဘလက်ဆက်ဘာမှမရှိဘူး။ဘာလို့လဲ?ပြတ်တော့တာတော့နှစ်ဆက်တော့မလို့။အသွေးကြည့်လိုက်တော့
အဲ့ဒါမှာဘာမှမရှိတာဘာလောဘဖြစ်စေရှိဘာမှမဖြစ်တာငါလောဘရှိနေတယ်ဘာမှမတွေ့တာဝိသပါတော့တသက်လုံးစိဝါတယ်ပါလားနာရမီတော့တသက်လုံးစိဝါတယ်ပါလားအော်မှာမပြောဘူးနာရမီဆိုရင်ရာဇဂျိုဝါနေရာဇဂျိုမှာပြည့်စုံသွားတော့တယ်တာဝတိမှာရှိတဲ့ပြည့်စုံတယ်ရာဇဂျိုမှာမရှိတဲ့ချိန်မှာဈေးကောင်းတာလေသူကောင်းရမှာပဲအဲ့မင်းကလောဘနဲ့လည်းရဲ့ဟိုပါတော့တာဖြစ်နေတယ်အဲ့ဒီအကိမ်းမဆိုင်တော့လေဘဝရှင်တဲ့ဘုတ်တွေလောဘတာလေအဲ့ဒါဒုက္ခလားဒုက္ခလားဒုက္ခဒုက္ခမြင်မှချမ်းသာမှာပေါ့ချမ်းသာတယ်ထင်မှအဲ့ဒီလို့ကိုလောက်တာဗျာဒီမှာစီမွားလာလို့တာပမာဏံနဲ့ရှင်ရဲ့ပူပေါင်းမှထင်လို့တကယ်လို့ပမာဏံကလာဖောက်ပေါင်းနေမှဒီလိုနေဦးမလားနေပါဘူးဗျာဒါပေမဲ့မဖြစ်လို့ဒုက္ခဖြစ်လို့ပေါ့ဒါပေမဲ့ပြီးတော့အတ္တတဲ့ငါတို့ရှာမှာငါမှကျင်တာအခုကအနတ္တကိုလေးလာတာပေါ့ဩအတ္တကြည့်လို့မရဘူးလေမဆိုင်ဘူးငါတို့မှမရှိဘူးသူ့ဒီမှာနံပါတ်1ကိုကိုကြောင်းကိုပြရတယ်ငါရှိမှမာသားမာသမီးမှာပြလို့ရမှာဒါကြောင့်နံပါတ်1ကိုပြရတယ်နံပါတ်2မိသားစုပြရတယ်နံပါတ်3ကမ္မချင်းပြရတယ်တပြင်းနဲ့ချက်တော့ရတာကိုမမရှိတဲ့ဘာပေါ့ပြမှာဒါကြောင့်အတ္တကြီးတာအတ္တရှိတာအတ္တကြီးလို့မရဘူးလူရဲ့အတ္တကြီးတာအတ္တမကြီးနဲ့အတ္တကြီးရင်အဲ့ဒါဝိသမလောဘခေါ်တယ်တရားကဝိသမလောဘကိုတော့တားတားတယ်လောဘကိုတော့မတားဘူးဒါမှလည်းလောကမှာနေဒါမဲ့လောကမှာထွက်ပြီးတော့လောကုတ္တရာလောဘဆိုတော့လောဘကိုတာ။ဘာကြောင့်လောဘကကိုယ်ကိုတာမှာဆို။တာကိုယ်ကိုပေါ်ပြန်တာ။ကိုယ်ကဘယ်မှာလဲ။နေတိုင်းမှာအဲ့ဆိုလောဘကိုတာမှာတော့တာမှာ။ဘာလောဘကိုတာမှာလဲ။ဝိသမလောဘမတရားလိုချင်တဲ့လောဘကိုတာ။ဘာကြောင့်အတ္တကြီးလာတာ။အတ္တရှိရတယ်။အတ္တမရှိလို့မရဘူး။ငါအတွက်မှမလုပ်တဲ့ပုဂ္ဂိုလ်ကသူကတော့လောဘဆိုဖြစ်နိုင်မှာ။ပြောလိုက်တဲ့ငါတို့ကလူနဲ့ပြရှင်းတာလိမ့်တာအဲ့ဒါမင်းမစားနဲ့ဟုတ်တယ်လေမင်းမရှိတဲ့ဒီစက်ကောင်မေးမင်းလုံးဝမစားနဲ့နေလိုက်ငါစားတော့လည်းကျွေးမှာဩအဲ့ဒါကိုစဉ်းစားလိုက်ပြီးတော့နေစားနေစားဆိုမြဲတာမမြဲတာမြဲတာဒါကြောင့်စီးပွားရေးရှာပြီးဆိုရင်လည်းငါဘယ်တော့မှမသိဘူးဆိုတဲ့အတွင်းနဲ့ရှာပါတဲ့တရားရှာတဲ့ချိန်မှာခုသိမယ်လို့တွေးပါတဲ့အခုမဟုတ်ဘူးစီးပွားရှာတဲ့မှာမူလည်းသိမှာပဲသူသိသွားကြတယ်သူကလုံးမလုံးတဲ့တွေဘာဖြစ်လာလဲပစ္စည်းကမကြံဘူးသူသိသွားတော့ပစ္စည်းကြံရင်သူများတော့လို့ရလာတော့သူကသိလဲသိသွားပြန်ဘာမှလည်းချန်တယ်ဘူးသူတော့မှလည်းအဲ့ဒီတွေ့ကိုမလွယ်စေနဲ့ဒါကြောင့်ဘဝနေတဲ့ခါမှာကောင်းတဲ့လို့မြင်ပါအကောင်းမြင်ပါတာရှိပါပြီးတော့ဆင်းရဲမယ်လို့မတွေးပါနဲ့တဲ့ဘာလို့လဲဆိုရင်ငါအတွက်မဟုတ်လို့ဘယ်တော့မှမသိဘူးဘယ်တော့မှမပြတ်ဘူးဆိုတဲ့အတွေးကိုတွေးပါတဲ့ SA ပစ္စည်းတွေကိုကိုကစုမိဆောင်နေပါတယ်ပစ္စည်းဆောင်စုမိဆောင်နေမှာမလုပ်လို့ရတယ်ဒါနာလို့လို့ရပါဗျအဲ့ဒါအားလုံးကြည့်လိုက်လောဘနဲ့ဒိဋ္ဌိကြောင့်ပေါ်လာတဲ့ပစ္စည်းတွေကြီးပဲအဲ့ဆိုရင်လောဘရှိုံနဲ့ပဲကြာလောဘကြီးလို့ပဲကြာဒေါသရှိုံနဲ့ပဲမကြောက်ဘူးဒေါသကြီးလို့ပဲကြာဗျလောဘကြီးဒေါသကြီးလူစရိုက်ကျုံနဲ့ဒါဆိုသူတို့လောဘရှိုံနဲ့ပဲကြာကြောက်ဘူးခမင်းစားတဲ့အချိန်မှာတတိနဲ့စားလာတယ်ထင်အောင်ထင်ဖို့ရိတ်သာမနာတော့မှတတိပြတာတော့မှပစုံလုံးပြတာလည်းတတိရတော့သွားတာမလောက်ဘူးအခုကမဖြစ်ဘူးလားလူပြမှာဖြစ်ဖို့ဖြစ်တာတော့ကိုယ်တော့မဖြစ်ရင်အခုဆိုပဲအဲ့ဆိုရင်ကိုယ်တော့မဖြစ်တဲ့ကြာအခုဖြစ်တော့အပယ်ကြောက်တော့လားကြာပါဘာလာကြာမှာတော့ရှင်းရှင်းလေးမြင်ပါရှင်းရှင်းလေးနားလည်ပါဒါဗုဒ္ဓရဲ့အဘိဓမ္မာပဲလုံးဝမကြောက်ဘူးအဲ့ဆိုရင်သူတို့ကိုယ်ဗိုက်စာပြင်အမှန်တမ်းတော့ဝယ်စားမစားမှာသူမဟုတ်ကြိုက်တဲ့တည်းကနေ့ကနေ့လည်းဝယ်ဝယ်စားမှာဝယ်သွားမှာမနေ့မှတော့ဝယ်သွားမယ်ဆိုရင်လောဘကရှေ့ထွက်နေဘူးလားရှေ့ထွက်တာကတညလုံးကလောဘနဲ့တိုက်တာပဲဒါမဲ့အဲ့ဒီပုံပေါ်ကအပယ်ချပါလားဒါမဲ့အဲ့ဒီစိတ်ကတော့သွားမနေနဲ့ပြအဲ့မှာကွာပုံစံကနေသွားတယ်တိတက်နေရန်တဲ့ဘက်တည်မှုတယ်ရန်တဲ့ဘက်ကသူ့ကိုသင်္ကန်းလေးတစ်စုံလာလို့လားသိရောသင်္ကန်းမိုးလိုက်ရပါတန်ဖြစ်ကြတန်ဖြစ်နေတော့အဲ့ဒီသင်္ကန်းမကက်နေသူမောင်းသေးတဲ့တင်ရမှာသူကတ်ရတယ်။ဒါမဲ့ရန်ဖြစ်ခဲ့ဘူးတဲ့ကံမမသေးဘူး။တိရစ္ဆာန်ဘုရားခွန်ရဲတဲ့ဘုရားနေရမှာ။အဲ့ဒါကြောင့်ဘုရားကနေတော့မင်းတို့မသုံးနဲ့အောင်ဒီပစ္စည်းကိုခွန်ရဲထားလိုက်။အဲ့တော့ဘုရားရဲ့တွေ့တော့ခွန်ရဲရဲ့လက်ပါ။ဟာ။အဲ့ဒီအကောင်တွေ့တာခွန်ရဲပြောတာကိုတွေ့ပိတ္တာပြည်ဒီမှာတာလို့ခေါ်ဖို့ခွန်ရဲဆောင်ပါလား။တချို့ရှိတယ်ပိတ္တာပြည်တော့လေတာလို့ခေါ်ဖို့ဆောင်နေတာ။ကိုကလည်းမနေခွန်ရဲပြင်းပါတော့ဟာ
တရက်ဘောနဲ့ခုနှစ်ရက်နေတာကိုသုံးကြတယ်ဒါကြောင့်သေတာနဲ့ကုသိုလ်တန်းပြီးတော့အမြတ်ပေးပါငိုပါနဲ့ဟုတ်တယ်မလားပြီးတော့ခုနှစ်ရက်ရက်လဲဆိုဒီမိုင်းမှာရှိပါလေရက်လဲဆိုတာဘယ်လိုလဲခုနှစ်ပြည့်ပြီဆိုရင်အမြတ်ပေးသေးတယ်အဲ့ဒါဘာရင်ချင်းလို့လဲဆိုခုနကပြောခဲ့တဲ့ရင်ချင်းပို့ပြီးတော့အသူဘောက်ကို2ရက်3ရက်ထားတဲ့ရင်ချင်းပို့အဲ့ဒါသေးသေးမှာလူတွေမျက်လုံးလုံးတဲ့ခန္ဓာကိုယ်ဆိုတာရှင်တို့ကတန်ဖိုးရှိတာပါဆိုတာကိုချက်ပြသွားတယ်။ဘာကြောင့်လဲ?တတိမောင်နဲ့တညာနေလို့ဆိုရင်တထောင်တန်တယ်။အသည်ရတထောင်အခုခေတ်တထောင်ဟုတ်ဘူး။ပြိုပြီးသားတကြက်မှာရွှေတမန်ပါတယ်။ဒီတော့တန်ဖိုးကြီးတဲ့မြို့သမီးတယောက်သေရောအဲ့လေမိသားစုကနေရပြောက်တော့လျှောက်တယ်။အဲ့ဒီမိန်းမကို3-4ရက်ဘသူ့မှာမထိစေနဲ့ထားပါ။ဘာကြောင့်ဆိုတော့အဲ့ဒီအမျိုးသမီးကိုဆွဲလန်းပြီးဆုံးမစားနိုင်တဲ့ခုံကြီးတစ်ပါးရှိတယ်။ကြောင်ပြောကြောင်ကြောင်ခုံကြီးခုံကြီးဆုံးမသွားတာ။ဒီလိုမှဒီလိုနေမကောင်းတာမဒီလောက်လိုက်။နေကောင်းတယ်တော့ထားပါလေ။အဲ့ဒီဆုံးမစားတာဘို့။တောင်းရတာဆုံးမစားဘို့သူလည်းသိနေနဲ့မသိဘူး။အဲ့ဒီဘို့ကတော့အတ္တကဖြစ်မှာ။တကယ်လို့များအမာပြေသားနဲ့တွားပြိမ့်မယ်ဆိုရင်အဲ့ဒီဘို့ကတော့အတ္တဖြစ်မှာပေါ့။ခုံကြီးခုံကြီးဖြစ်နေတယ်မယ်။အဲ့လိုတော်တာကတော့အရိယာကောင်ပမာရီလွဲတဲ့အကျင့်ကိုကုတိအပြင်းသေးဘူးအခုဘုန်းကြီးမောင်ပဲမိမကြိုက်စရာမိမပေါ့ဘာစားလို့လဲကြိုက်တာကမရတော့ဘူးမစားဘူးအဲ့ဒီမင်းလေးတပြောလို့ဆိုတော့မစားလဲပုတ်တာပဲလေတော့ရတော့မှားပြီအဲ့ညာခါနဲ့မထားဘူးတွင်းတော့နေလာတော့ပါတော့မရတယ်လူကြီးတော့မများဘူးလားတနေကုန်ဒီလိုပဲအာပါလေတော့လည်းသိမှန်းမသိဘူးခင်ဗျားဖားခိုင်းတာလေ။ဟုတ်ရဲ့ဟာ။ဒီပြည့်နဲ့မပြည့်လား။အဲ့မှာဟုတ်။ဖုန်ကြီးအားလုံးအတူတူကြွားခင်ဗျားရမယ်။သူလည်းပါလာတယ်။ဒါမဲ့သူကအတူတူကြွားလို့မထင်ဘူး။တိရိမာန်ကြားလို့လိုက်လာတာ။တပိတ်ကိုတော့မထင်တဲ့ခါလာတာ။တိရိမာန်ကကြည့်မယ်လေ။အာမိုးနေတဲ့ခါတပိတ်စိတ်လိုက်လာတာ။ကိုရောက်တော့မဖြစ်နေဘူး။အဲ့မှာမှအတူတူကြောင့်ခေါ်လို့တရားရ။အဲ့ဒါလေးကိုတွေးတာ။ဘာကြောင့်သုံးရခါလာလဲဆိုတာ။အဘူဘာရှုဖို့တွေဖဲ့ရဖို့တော့မဟုတ်ဘူးဟုတ်တယ်မလားခွန်ရဲ့ကြာမှာအများဝေးတယ်ဆိုတာတကယ်လို့မြာကိုပိုင်ဆိုင်တဲ့ပစ္စည်းမှာဆွဲလန်းပြီးနေခဲ့မယ်ဆိုရင်ခုနကမှန်းလို့ဖြစ်မှာဆိုလို့ဘုရားဘာသာကအကုန်လုံးဝိစင်နဲ့ပင်ပင်သာအဲ့ဒါကိုသိအောင်လုပ်လို့လွဲကုန်တာအခုဦးစင်းကဘွားမှနေထိုင်တယ်ဘာဖြစ်လဲသူကအောင်းတယ်လို့ထင်မှာပေါ့အဲ့ကြောင့်ဘုနာဝရဏတစ်ထေသာလေမိသားခမရခင်မယူမယူအာယူမိမဆိုင်လုံးဝထင်မထင်ရတယ်ရတော့ရောက်နေဆက်ဟောတော့မနေလေမဆန်းလို့လေအဲ့တော့နားလည်ကိုပြောတာဘာဖြစ်မထင်လို့လေသူကထင်တာလေပြီးတော့သူ့လိုချမ်းသာဘူးလားသူကထင်တာပေါ့ပြီးတော့ဘူးလေငါငါမိမငါသားငါသမီးအဲ့ဒါမင်းပြီးတော့နေစာနေစာနေစာတိုက်ချိန်မှာလေရှင်သန်တဲ့အချိန်အဲ့ဒီရှင်သန်မှုကဘုံမြောက်ကျင်းတဲ့အဲ့တော့ဘာမှမပြန်တော့ရဲဗျာအဲ့ဒါသူ့ဘာကဘာဖြစ်ရမလဲအာသူ့ဘာဒါခဏထားလိုက်ဒါအဒီခံမဟုတ်ဘူးဒါဆိုစစ်လို့ကိုကိုပြန်စစ်ကြည့်တော့ကိုစစ်လို့အာကိုတို့ပြီးခဲ့ပြီလောဘဒေါသမောဟပြီးခဲ့ပြီပြီးတော့ဒါနသီလပြီးသွားပြီကိုကိုပြန်စစ်ကြည့်တော့ငါမှသီလပြည့်စုံသွားပြီလားငါမှဒါနပြည့်အောင်လုပ်ပြီးပြီလားပြန်စင်းတော့ဘူးသူကစင်ကာပူမှာမျက်နှာတွေ့နေရတယ်လဲလေးနဲ့တွန်းခံပြီးတော့သွားနေတဲ့ပုံကိုတွေ့မှာပေါ့သူတို့ကပိုက်ဆံရှိလို့အငှားကိုခေါ်ပြီးတော့တွန်းခိုင်းတာတကယ်လို့များပိုက်ဆံမရှိခဲ့ဘူးဆိုရင်တွန်းမဲ့လို့ရှိမှာပေါ့ဒါနကံရှိလို့တွန်းမဲ့လို့ပေါ်လာတာဒါပေမဲ့သီလကံအားနဲ့လည်းကုရှက်ဘုရားစင်တော့မရထိုင်နေတာမေးပါဘူးထိုင်နေတာထိုင်နေတဲ့ဆိုတော့တွန်းမလို့ရှာတာတွန်းမလို့ရှာလို့ပိုက်ဆံရှိမှာဒါကဒါနမရှိလို့မရဘူးမထိုင်ရင်တော့ဒီလားပြောင်းလုပ်ခဲ့ဒါဖြစ်တဲ့အဲ့တော့နားလိုက်မှဗျာအမြင်တစ်ခုကိုအတိအပြည့်ပြောင်းလဲနိုင်အောင်ကြိုးစားပါမြင်ပါလိမ့်မယ်အမျိုးမျိုးမြင်နိုင်မယ်တောင်းစားတဲ့လူတွေတွေ့မယ်ပြီးရင်သွားလို့မရတဲ့လူတွေတွေ့မယ်အမြင်ကိုမြင်နေမှာမထားခဲ့ပါနဲ့အတိအပြည့်ပြောင်းလဲပါအဲ့ဒီဒီအကျင့်လေးကောင်းလိုက်ဆိုရင်ဘယ်တော့မှဒီနေရာမှာမရောက်စေရဘူး။အိုလို့မသွားနိုင်လို့ရောက်ခဲ့မဲ့ဆိုတော့မှငါမှကုမဲ့လို့ရှင်းနေစေရမယ်။
စဉ်းစားပြီလားမပေါ်နဲ့တော့ဦးစီးကတင်းနာလို့မပေါ်နဲ့ဗျာငါးပါးလေးရှိတယ်ပါဠိပါဠိနဲ့ကမ္မသုသာမူသာဝရသုရမေနဲ့ငါးပါးလေးရှိတယ်ဗျာအခုတည်းကတင်းထားဗျာတနေ့နေ့တစ်ချင်းချင်းလေယောဂာရပြီမင်းသေတော့မယ်လို့ပြောမယ်လို့တရားပေါ်လာရင်ခံစားကြည့်ကိုယ်ကခံရှင်းသွားလို့ရောက်ခုခုနောက်တစ်စက်တက်မှာနောက်တစ်စက်တက်မယ်ဆိုရင်ခံနိုင်အားကိုဝေဖို့တယ်လို့တာဒါပေမဲ့အဲ့ဒီအစဉ်တက်မှာခံနိုင်ပြည့်တယ်မဟုတ်ဘူးဗျာသင်လာမှာပြည့်ဆုံးရင်ခံနိုင်ရှိတယ်စဉ်းနေဖြစ်ပြီလားတကယ်လို့များလူတယောက်ကဆောင်းတယောက်ကပြန်မင်းမတတ်နိုင်ဖြစ်တယ်လို့ပြောကြည့်လို့လဲမထမန်းတဲ့ယောဂနဲ့ကိုမထင်အောင်ယောဂကိုစဉ်းစားထင်တာမမြင်တဲ့နေရာမှာပြန်ဖြစ်တာဗျာအတွင်းမှာမှဖြစ်တာအပြစ်မဖြစ်ရင်တော့လူလူကိုကုလို့ရတယ်သိလားမသိဘူးတကယ်လို့များရှိခဲ့မဲ့ဆိုရင်ပေါ့စဉ်းစားဖြစ်ပြီလားပြင်ထားမဖြစ်သေးဘူးဆိုရင်ကိုကိုသိဆုံးမယ်လေရှင်းနေရင်ထပ်ဖြေမရှိရင်တော့လောက်ထားအဲ့ဒါဖြေပဲဘုရားဝါဒရှင်းရှင်းလေးရယ်လက်ခံနိုင်တဲ့ဝါဒကိုပေးတာဗျာအဲ့ဒါနဲ့လုံထားဗျာတတိရှိတာတတိရှိတဲ့ဆိုတော့မောင်တာလို့စင်ကြစင်ကြတယ်သိရတဲ့ခံရတဲ့ချွတ်ပြောတယ်လုံရရင်ခံရတဲ့ရှောင်ပြောတာတကယ်ကြုံရင်မခံရဘူးတော့ပြောသလားမဟုတ်ဘူးပြောသလားမဟုတ်ဘူးလူတွေကိုသိနေကြုံနဲ့အတ္တဆိုတဲ့ဒိဋ္ဌိကပေါ်လာတဲ့အခါမှာငါဆိုတဲ့မာနနဲ့ပြောတတ်တဲ့အခြင်းအားလူတွေမှာရှိတယ်ဗျာတကယ်တကယ်အဲ့ဒီလူကြုံကြည်မရဘူးတော့မယုံမရှိနဲ့တော့ပြင်းထားအခုအစင်းလည်းမဖြစ်သေးဘူးနေတော့မလားမသေးသေးဘူးလေအရှင်အဲ့ဒီလောက်ကိုစောင့်တည်ဖို့တည်ဆောက်ဖို့ပြောစမ်းတော့ရက်တွေအများကြီးပါလားဘယ်နှလားဆိုတာရှိလားမရှိဘူးနော်ဘုရားဝါဒဘာလို့အဓိကချိန်ရတယ်အသေးကိုအဓိကချိန်ရတယ်အသေးရှိပြီတော့ပြင်းတဲ့လေးကပြည့်သွားတယ်လေဘယ်တော့ဆိုရင်အပေမကြောက်လို့ပြေးတာတော့နေမရောက်တော့ပြေးတာကတော့မဟုတ်နေမရောက်တော့ဆိုရင်ဖြစ်ရသေးတယ်ဗျအဲ့ဒါရုံချင်ထားပါအလုတ်ကိုတည်တည်ကြကြလောက်ပါဒါနကိုဒါနနဲ့တွေ့အောင်လောက်တိတော့ကိုတိတော့နဲ့တွေ့အောင်လောက်အဲ့ဒီအလုတ်ရဲ့ပတ်သက်ယုံကြည်မှုရှိလုံးဝအပဲကြောင်းအဲ့ဒါကိုတော့ယုံကြည်ထားလိုက်ပြီးတော့ဘောနေတဲ့အခါမှာငါတို့ကဒါနလူနဲ့နေတဲ့တိလာအဆောက်ကြီးနေတဲ့ဆိုတဲ့အတွေးနဲ့အာလောဘဖြစ်လို့များလောဘဖြစ်လို့မရတော့မဟုတ်ဘူးလောဘလောဘဖြစ်နေတာကနိဗ္ဗာန်ကိုမရနိုင်တဲ့အကြောင်းတစ်ခုပဲအပေကြောင့်တော့မဟုတ်ဘူးတာဝန်ရတယ်။ဘာကြောင့်လဲဆိုတော့တရားထိုင်တဲ့ခါမှာလောဘဆိုပေါ်တယ်ဗျ။အဲလောဘပေါ်လို့ကိုတရားကမရတာ။တရားမရတာပဲ။ဒါပေမဲ့လူရဲ့ဒီတရားထိုင်တဲ့လောဘပေါ်တယ်။ငါအပေကြောင့်ကြာမှာ။ပေါ်လို့ကြာတာမဟုတ်ဘူး။ဘာဖြစ်လဲ။လက်ခံလို့ကြာ။အာယုံပေါ်လာတဲ့အပေကြောင့်ဘယ်ဘယ်သုံးသပ်မှာဖြစ်တယ်။အပေါ်အာယုံပေါ်အပေကြောင့်ဘုရားရဲ့အကုန်ကြာမှာပေါ့။ဘုရားအာယုံပေါ်လို့ပေါ်လာပေါ့။ပြင်းမဲ့ဆက်တဲ့ချိန်မှာတော့မပေါ်တာအာယုံကြောင့်မဟုတ်ဘူးအဲ့ဒီအာယုံနဲ့ပတ်သက်ပြီးခံစားမှုတော့ဝေဒနာပိစရာတဏ္ဍာတဏ္ဍာပိစရာဥပါဒပတ်စရာဘောဒါပဲပေါ်တာလက်ခံလက်ခံနေတဲ့အသေးကိုရှာတာဟုတ်တယ်မလားအဲ့ဒါဒါနာသီလကပေးတဲ့အသေးပဲပျော်ပျော်နေလို့ရပါတယ်ဗျာပြက်ပြက်တော့မနေပါနဲ့ကောင်းကောင်းနေချမ်းသာမယ်ပြီးရင်အတ္တငါ့အတွက်ပြန်သွားမှာမဟုတ်ဘူး။ဘာလို့လဲ။မနေတဲ့ကြီးစားအောင်ဆိုတော့ PPC တွေဆုံးရှုံးလို့မရဘူး။ဒါပေမဲ့အဲ့ဒါသုံးဖို့လည်းပြောတာကဆွဲဖို့လည်းပြောတာမဟုတ်ဘူး။အနာလေးကိုတော့ဒီငါသေးတဲ့ ठी ဒါကိုသုံးရမှာ။သေးတဲ့ ठी ဆွဲရမှာလို့ပြောတာမဟုတ်ဘူး။ဆွဲရင်တော့ပြင်တော့မရဘူး။တရားကိုပြောမြန်လို့မရဘူးနော်။အဲ့ဆိုသူတို့ကာမသုံးပါးစိတ်၄ဆက်နဲ့၄ပါးကုန်သွားပြီ။ကုသိုလ်ဝိဘက်ခရိယာကုသိုလ်၈ပါး။ဘာလို့ဆိုစိတ်ပါမြန်ရှင်သူများမခိုင်းခံမေလူလူဖြစ်နေအလုပ်ပေါ်ဖြစ်ကုန်ပါရဲ့စေတာမြန်ရှင်သူများမခိုင်းမခိုင်းခံတော့သူများမခိုင်းခံရောက်ရမယ်စေပါမြန်ရှင်သူများမခိုင်းခံပြီးတော့စေမပါမအောင်လို့နားလည်းထားဖို့ကဉာဏ်ရှင်တစ်ခုကိုတိတိကျကျနားလည်းပြထားပါမသိဘဲနဲ့လောက်တဲ့ပုံပေါ်ရှိတယ်လို့သိပြီလောက်တဲ့ပုံပေါ်ရှိတယ်သိပြီလောက်တဲ့ချဲမှာလူချင်းလို့လို့ရှိတယ်နားလည်းလို့လို့ရှိတယ်ပြီးတော့လွတ်ချင်းလို့လို့ရှိတယ်
မတူဘူးเนาะလောက်တာချင်းတူတယ်အတိချင်းမတူတဲ့အတွက်ရတာမတူဘူးအဲ့ဒါလေးကိုသိပြီးတော့ကိုယ့်ကိုမျက်နှာမြင်တာနဲ့ချစ်ခင်စေခြင်းနဲ့ဆန္ဒပါတယ်ပြီးတော့အလုံးနဲ့ပတ်သက်ပြီးပြင်မှန်းမှန်းမလုပ်ချင်ဘူးဆိုရင်စိတ်ပါပြီးတော့သူများကိုခန့်တယ်လို့ကိုလုပ်ပါစိတ်ပါမှာမျက်နှာမြင်ချစ်ခင်တာမခိုင်းတဲ့လုံမှာခိုင်းစရာမလိုပဲနဲ့အလိုလိုရအောင်အဲ့ဒါကအကြောင်းတရားတစ်ချက်နောက်တစ်ချက်ထပ်ထည့်တယ်ဉာဏ်ရှင်ဉာဏ်သုံးချက်မှာစိတ်ပါဉာဏ်ရှင်သူများမခိုင်းပြီမဲ့ဘဝအတွက်ရှင်သန်ခဲ့တဲ့ပုဂ္ဂိုလ်တွေဆိုသူများကိုခိုင်းစရာမလိုဘူးသူ့ကိုမြင်ချစ်ခင်တဲ့စိတ်တွေရှိမဲ့မာနတွေတဲ့လာတက်ပါတယ်အဲ့ဒါကြောင့်ဒီလိုကနောက်တစ်ဆင့်ပြန်တက်ကြည့်မယ်ဆိုရင်ဉာဏ်ရှင်ပါကြတဲ့အကြောင်းသိဉာဏ်အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုအဲ့ဒီမှာမာနမရှိဘူးဒါမှမာနအကဲဘူးသူထီလို့တော့မရဘူးမာနမရှိတော့အမှန်ပဲဘသူပုံမှန်မှမာနမရှိဘူးမာနမထောက်ပြီးစေချင်ပြည့်တဲ့သူတွေရှိလို့ပါကြတဲ့ဆိုလူမဖြစ်ပါလေဒါပေမဲ့သူ့ကိုသွားထီတဲ့အခါမှာထီရမရလိုက်ပါဖြစ်တာလေဒီကောင်းကလူဘာဝလာပြီးမဟုတ်ဘူးဆိုရင်စိတ်လေးပေါ်လာတတ်တယ်အဲ့ဒါကဒုတိယဉာဏ်မှာတတိယဉာဏ်တော့မှကြာအဲ့လိုပေါ့ဘုံတော့စောကနဲ့ပို့ဖို့ပေါ်လေလေလောကကလောမြောက်ရှင်နေတယ်ပဲလောကကြီးဆိုတော့ဒီလိုမျိုးရှုပ်ထွေးလုံးနာပါလားဒါနေလို့ကောင်းတာမဟုတ်ဘူးကိုတို့ကြောင့်မဟုတ်ဘူးဘာကြောင့်အနာကြောင့်ဒါမြင်တတ်တယ်ဉာဏ်တော့မဟုတ်တဲ့ဒါပေမဲ့အဲ့ဒီအသုံးအဆောင်ကဖြစ်စရာကောင်းတယ်လုံးစရာမလိုပဲချမ်းသာတဲ့ပုဂ္ဂိုလ်တွေကြီးပဲဒါပေမဲ့သူတို့ရဲ့အမှုချင်းသူတို့ရဲ့ပြောဆိုအပြုတ်မှုအားလုံးကတရားနဲ့တရားမတူဘူး။ဘယ်ဟာကြိုက်လဲပို့ဖို့ရွေး။ဘယ်လိုလဲ။တောင်းတောင်းရဲမလို့ဒါပေမဲ့တော့ပို့ဖို့စိတ်ကြိုက်ရွေး။ဘဝကြိုက်တာရွေးလို့ရတယ်။လွတ်ချင်တာရွေးလို့ရတယ်။ကြကြနေနေတာရွေးလို့ရတယ်။အကောင်လုံးကိုဆိုတော့တင်ပေးတယ်။ဒါပေမဲ့အပေတော့မကြစေချင်ဘူး။တကယ်ပြောတာအပေတော့မကြစေချင်ဘူး။ပင်ပန်းလုံးနဲ့ပြီးတော့စဉ်းစားကြည့်လိုက်။လောဘလန်းတိတ်မတွေ့ဘူး။ဘာကြဆိုလူဖြစ်တာကဒီလိုမျိုးနေပြီးအပြန်ကြာမှာကြောက်နေသေးရင်အဲ့ဒီကောင်ကကြောက်တက်စိတ်လုံးဝမရှိဘူးငါးလေးကြည့်လိုက်ငါးဆိုအစားခံတတ်တယ်ပဲငါးကြီးကငါးသိကိုစားတယ်ငါးသိကိုပြည့်စားတယ်အာပြိဆန်စားတယ်အာအကုန်လုံးစားကြတယ်လူရဲ့ပြောနေရှိတယ်အော်လူဖြစ်ရရခဲ့ဆိုတော့အုပ်ပေါ်ပေါ်လို့လာတယ်မှန်တော့ဘောဦးဇင်းတို့လက်ကိုလက်ခံတယ်လူကိုရေလို့ရတယ်ပြိဆန်လည်းဒီတစ်နေ့တစ်နေ့သေးတာစမ်းနေချိန်ပဲသေးတာပြင်လေပြင်းဆိုတာလေကဘာမှာရှိတဲ့လူအားလုံးဆင်ခန့်နေကြတာဗျလှေစည်းမှာငါတပေါင်းပဲထားဆက်စည်းဆိုရင်တသိန်းဟောရမလားစီတရားဆိုရင်ဗန်တပေမဲ့တကဘာလုံးစမ်းမဲ့လူတွေဒီပဲနေကစီတရားပဲဖတ်တာပါဗျာတော့ဖတ်နေပါရေထဲမှာရှိတဲ့ငါးတောင်ပြတ်ကြည့်လိုက်တနေ့တနေ့ကိုတန်းနဲ့ချီပြီးသေးနေတာကုန်းမှာရှိတဲ့အရာတွေသတ်ဆန်းနေတာနဲတာမဟုတ်ဘူးတကယ်ဆိုတို့အုံနေပြီလူတွေကလည်းဒီနေ့ကိုတတန်းအောင်တတ်ကြည့်ကြားလိုက်ထင်တာကုသိုလ်ကံအဲ့ဒါပဲဘယ်လောက်ခက်ခဲတယ်တော့အဲ့ဒါပြန်ကြည့်တာလို့လဲအသက်ကနေမပါကြတာမပါခြင်းဘာသာတွေကမလုပ်နဲ့ရှင်းရှင်းလေးရမပါခြင်းမလုပ်နဲ့ယောဂများတယ်မပါခြင်းလားမပိုင်တဲ့လူကမပေးရဲ့ကိုပိုင်တဲ့ပစ္စည်းလေးဆုံးရှုံးမှာလို့လူချင်တာအခုမင်းအောင်လေမင်းအောင်တိုင်းတနေအောင်တော့မှာမဟုတ်ဘူးကွက်လောက်တာရှုတဲ့လူချင်တာမှာအဲ့ဒီနေရာကွက်ရှုတာကြာအဲ့ကံပဲအဲ့ဒါပါလေပါလောက်တော့လေမရဘူးကံတိုင်းပဲကိုချစ်တဲ့သူနဲ့မကွေကွဲချင်ဘူးလားကိုကွဲချင်တာပြည်ရည်ပြည်ရည်တံပြောပါလားမပြောပါလားကြည့်တာကပြည့်ရည်ဝင်ပြောက်ပါကိုပြည့်ရတာကပြည့်ရည်ချစ်တဲ့သူနဲ့တန်ပြောက်ပါပေါင်းကျင်တယ်ပေါင်းကျင်တယ်ကြောင်းပါလေကာမေသူရှောင်းတော့တစ္ဆာတရားကြားလို့တော့ကျွတ်တန်းဝင်ကျင်တာမူကမပြောနိုင်လေဟုတ်တယ်မလားမှန်ကန်တဲ့အသိဉာဏ်ဆုံးဖြတ်နိုင်တဲ့အသိတွေလို့ကျင်တာဘာမလုပ်လဲမူရည်စေတတ်တဲ့ညာမသုံးနဲ့ဘောဒါကြောင့်မို့လူရဲ့လို့ဖြစ်လာခဲ့တဲ့လူတိုင်းကမှန်ကန်တဲ့အသိဉာဏ်နဲ့ကောင်းတာကိုဆုံးဖြတ်နိုင်စမ်းမရှိဘူးပြန်တတ်တာမတတ်တဲ့မဆန်ဘူးအတိတ်ကလောက်ခဲ့တဲ့အတိုင်းတချို့ကမေးတယ်သူတို့ကဒါကဂျင်းလားအဲ့လိုမေးတယ်ဂျင်းဆိုသူ့မေးပြရပါမယ်မှာတခုရင်းနေမှာပေါ့ဟုတ်တယ်လေ
ပါလဲပါပင်စားသွားတာနဲ့မတော်တော့ဘူးပြီးတော့ရဟန္တာမြင်ရင်အလိုလိုတခုပေါ်တာဟာဒီတော့ဟုတ်တော့မလားအဲ့ဒါက
ဆက်ရှိမဟုတ်တော့နဲ့30တရာအကောင်းနာကောင်းတာတော့မဟုတ်ဘူးတဲ့ကာဒီမာခဲကာမကောင်းနာကောင်းနာဆိုစလုံးသားတယ်ဘယ်လောက်လဲဆိုရင်24တဲ့ကုသိုလ်ရှိဝိဘက်ရှိကရိယာရှိတဲ့ကောင်းတဲ့တရားတွေမှန်ကန်တာမို့လို့တလွဲမပေးပါဘူးဟုတ်ပြီနော်အဲ့ဆိုရင်ကာမစိတ်54ပါအဲ့မှာကာမစိတ်54ပါမျိုးမျိုးများအမျိုးမျိုးအမျိုးမျိုးကိုခဏမေးထားလိုက်။ဒါဆိုသလိုပြင်ရတော့မှာ။အခုနေထိုင်ဖို့ပြေးသွားပြီလေ။နေထိုင်တာနေတယ်ဆိုတော့မမေ့နဲ့ဗျ။နေတဲ့လူကမွေးတဲ့တော်ကမသိဆိုတာမရှိဘူးနော်။ဟုတ်တယ်မလား။နေတဲ့လူကမွေးလာတဲ့လူတွေမသိတာမရှိတယ်လို့မပူတာလည်းမရှိဘူးဗျာ။ဟိုကလည်းသာဖို့တမိဖို့မရှိဘူးဆိုတော့မှပြန်ပါပြီလေ။ကိုဘွားလာပဲအလုပ်လုပ်မှာဘွားသေးတယ်အလုပ်လုပ်မှာမချိန်မဲ့တဲ့ရုပ်ရည်ပြုတ်လဲဘွားလာပဲအဲ့ဒီအပူလေးကိုနင်းဖို့ရင်ပြီးတော့အပူလေးလုံးဝကင်းပြီးတော့ဘွားရက်ဖို့ရင်ဘလို့ဘူးလားဘွားတာဟောအန်တီတစ်ချက်ကိုပြန်ပြီးတော့စဉ်းစားပြပါအဲ့ဒါဘာဝနာခေါ်တယ်ဘာဝနာဆိုထူးထူးခြားခြားမဟုတ်ဗျာဘွားရတာတဲ့ဘွားလို့ဘာတိနေဘာပဲဘွားဆိုစကားဘွားတာပြောမဟုတ်တိနေတာဘွားတာကုသိုလ်တွေဘွားလာတာဘာဝနာလုပ်နေတဲ့ပုဂ္ဂိုလ်တယောက်နဲ့ဒါနလုပ်တဲ့ပုဂ္ဂိုလ်မတူဘူးတဲ့ဒါနကခဏဘာဝနာကထာဝရဒါကြောင့်မို့ငြိမ်းချမ်းမှုကိုမြင်တဲ့လူချင်းနဲ့ဆိုပါလေမြင်တဲ့သိပေးနေရတယ်သိတဲ့နေရာမှာမျိုးပေါ့ဗျာရိုးရိုးသိနေအထူးသိအဲ့ဒီကိုစလို့ဖွင့်ပြီးပြောပြမှာပေါ့အဲ့ဆိုဘာဝနာမှာနှစ်မျိုးတဏ္ဍာနဲ့ဝိပဿနာတဏ္ဍာကလည်းရိုးရိုးတစ်ခုပဲဆိုပြတယ်အပေါ်သိလို့မရတဏ္ဍာကတော့မသိဘူးပြလေတဲ့အာရုံကိုတည်ပြီးရှူရတယ်။ဆိုတော့ဝင်ထွက်ကိုရှူတယ်။ဝင်ထွက်ကလည်းဒီတခြားအာရုံကိုလက်ခံလို့မရဘူး။တခြားအာရုံလက်ခံတယ်ကဘာရှိသေးလား။အေကဲတာမရှိဘူး။ဟုတ်တယ်မလား။အဲ့ဒါကြောင့်သူကတခုပဲလက်ခံတယ်။ဘာဖြစ်လို့သူအသိနဲ့လို့။ဒါပေမဲ့ဝိပဿနာရေလို့ခက်လာပြီဆိုရင်အသိများလို့ပဲအာရုံမှန်တယ်များလက်ခံတယ်။ဒါပေမဲ့စစ်စစ်တယ်။ရက်ကတော့ဘယ်ဟဲ့ဝင်ဟဲ့ဝင်ဟဲ့ဝင်ဟဲ့လက်ခံတာမျိုးမဟုတ်ဘူး။ဘယ်သူဝင်လာတယ်ကဲနံပါတ်လောက်သူရဲ့အလုပ်ကပါလူတယောက်မြင်လာတဲ့သူဘယ်သူလို့သိတယ်လို့ပေါ့ဟုတ်တယ်ဗျာပုံမှန်နိုင်ငံမှာဆိုရင်ဦးထင်ကျော်ပြောရင်ကောင်းတယ်မှာဘယ်လိုဝင်လာလဲဦးစံကဘာပြောဘာပြောသမထကြောက်ပါကြောက်မကြောက်ရဘူးကွာကဲပြောစင်ကမေးလိုက်လို့ဖက်လာဒါပေမဲ့အတိအကျမှာရှင်းနေပြီလားရှင်းနေပြီလားအဲ့ဒီတော့ဟောအဲ့လိုမျိုးစိတ်နိုင်စွမ်းရှိရတယ်အဲ့ဒါဝိပဿနာပဲဝိပဿနာကအာယုံကိုပိတ်ဖို့အာယုံကိုလက်ခံတယ်သမဏကဘာလို့လဲလဲအာယုံပိတ်နေတယ်အာယုံကအစကို5မျိုးပေါ့ဗျာမြင်အာယုံကမ္မကောက5မျိုးဒါပေမဲ့အကိမ့်မရတဲ့6မျိုးရှိတယ်ဘာလို့စိတ်တစ်ခုရှိနေတယ်စိတ်ကအာယုံခံတယ်ဗျာမမြင်ဘူးပြည့်တယ်ဗျာရွှေတယ်ဗျာဘာမှလဲမြင်နေလို့လားရောက်နေလို့လားဘာမှပေါ်လာတယ်မြစီတဲ့မှာနားထဲမှာနှာခေါင်းမှာရှာမှာကိုမှာမဟုတ်ဘူးဗျဓမ္မပေါ်လဲစိတ်မှာအဲ့ဒါလဲအာရုံကိုပဲအဲ့ဒါဓမ္မရုံလို့ခေါ်တယ်ခဏထားဖို့ဒါမသိတယ်ဒီလောက်လည်းသိရတယ်ဒါဆိုအာရုံလည်းမခံဘူးလားလက်ကံတည်းများအာရုံကိုသိနေတာပေါ့ဟောဒီဘက်ကတော့ဒါပေမဲ့တိကျတော့ကိုဘာလို့လဲဆိုတာသိရောသမထာလုပ်ရင်ဝိပဿနာတော့မရှုံးတယ်ဝိပဿနာလုပ်ရင်သမထာကြောင့်မဟုတ်နဲ့ဝိပဿနာဓမ္မသမာဓိအာမကောင်းဘူးဒီအာကောင်းတယ်။သမရသမကသမာဓိအောင်။အဲ့ဒီကိစ္စကိုပြလိုက်ပါကြက်တာတက်တယ်။ဟောဘလို့ခိုင်းတာကြားလိုက်ခိုင်းနေတယ်။ငါတို့ကမရဘူး။သွားပြီ။ဝိပုစရာတော့ပြောခုတယ်လေ။စိုးစွန်းလို့တော့မဟုတ်ဘူးအရာရှိတွေရ။ဝိပုစရာတော့ဆိုတာတောက်ဆက်မှာပေါ်ခဲ့တာဟုတ်။သူတောက်လာတဲ့ပုဂ္ဂိုလ်အားလုံးဒီတဲ့ဝိဝဆန်တော့ပြီးတရားထိုင်အောင်သူစဉ်းစားနေတာလေ။အဲ့မှာတရားအရာရှိတရားလာရောလာတော့တရားထိုင်လို့ပြောတာခုကတရားထိုင်နေမှုဝေဝစလို့ပြင်းမလို့လုပ်တာပြင်းမလို့တော့ဆယ်တော့ပြည့်တော့ဘုရားထိုင်နေတယ်။ဟိုင်းရှင်မြတ်ဒီတော့စင်ပြည့်နေတယ်ရာလေခိုင်းတာထိုင်။ဒါပေမဲ့ရှင်းနေတဲ့ဒီသာအထိုင်တယ်မိနေ30ကျော်ပါလေ။လုံးဝသမာဓိမရဘူး။ဆယ်တော့ရောက်တယ်ရှင်မြတ်ဒီတော့ဝိပဿနာနဲ့မတန်ပါဘူးဗျာ။ကပြောစမ်းပါဦးလေးပါပြည့်တယ်။ဒီတော့လေခံတဲ့ခြေကဆပြီးတော့ထားတဲ့ခြေကြီးကမကောင်းတဲ့စိတ်မဟုတ်တာလို့တော့အကုန်ပေါ်နေတယ်ပြားတယ်။မင်းအဲ့ဒီပေါ်တဲ့အကောင်သိတယ်။သိနေပါလား။အဲ့ဆိုမင်းတန်သွားပြီ။ရှင်းလားမလား။ तू မကောင်းတာလို့တာကိုသိနေရင်မကောင်းတာထပ်လို့လား။ဒါပဲအဲ့ဒါဝိပဿနာရဲ့အကျိုးပဲ။
ဒါကြောင့်သူများပြပြောဆိုတော့သူကမရှိတော့သမထသမဇက်ပွားတယ်ဥပဒနာကသမပါတယ်ကဇက်ပိတ်သွားတယ်ဒါပေမဲ့လူတို့ကသမထသမကအာယုံကိုပိတ်ထားတယ်ဟောတာမှတူလားမတူဒါပေမဲ့ထားတဲ့ချက်မှာအာယုံကဖွင့်လာတဲ့သူထိနိုင်တာမြင်တဲ့ပုဂ္ဂိုလ်ဒီကောင်လေးတရားထိုင်နေလားဟွထိုင်တော့ပေါ့ဟမ်အဲ့ဒီဖြစ်ကုန်လားအဲ့ဒါနေအောင်ရှင်းကြည့်လိုက်သူထိုင်ကောင်းတယ်မအားလို့ဝန်နေတယ်အခုတို့အော်ပါနေဘောင်းနေတူတယ်ပါနေပါရင်ကာလာစီပေါ့ဟုတ်လူရီယာဘာနဲ့ကိုင်းနေနေမလဲဒါအသိမရှိတာဒါကြောင့်တရားထိုင်နေဖို့ကိုဆိုတော့ထွင်းနေမေးချင်တယ်ဗျပြေးလဲပြေးနေတယ်ဘာကြောင့်ဆိုတော့တရားထိုင်နေကိုကိုစားပါလားဘာကြောင့်သူများကြီးငားရထိုင်တာစင်ကုန်ပြေးသူငားလို့စင်အတသက်လုံးမပြေးတော့နောက်တစ်ခါဝင်စင်မပြေးလဲမရတော့နေလို့တရားထိုင်တာပေါ့သူရဲ့ဘဝပျက်စီးရပျက်စီးချောင်းဖြစ်နေကြတယ်ဒါမျိုးဖြစ်စီတာပေါ့အာရုံဖွင့်လာတဲ့အာမဖြစ်တာတူဖို့ထိုင်တော့မအားမဖွင့်ရတဲ့ပုံစံတရားထားတဲ့ကျင်မှာအာယုံကပြန်ပြေးနေတယ်။ဘာလို့လဲမြင်တာကြားတာနားတာစားတာတွေကလက်ခံတော့တဲ့အတွက်ဘသူမှပြပြောစရာမရှိတော့ဘာလို့ဆိုထိုင်နေတော့အခုမပေါ်နေတာလေ။သူများကိုလက်ခံထားလို့အာယုံကပြန်ပေါ်တာလက်ခံတဲ့အာယုံကမပေါ်ဘူးအဲ့ဒါအောင်လက်ခံနေဆိုတော့မှပိတ်ပယ်လို့ရပါအဲ့ဒါပါလေ။သမထ။နမတိတာသမထသမပါထိုင်နေကြနေနေ။ထိုင်နေချိန်မှာဆိုရင်ဘယ်ကောင်းလားချုပ်ပြန်လို့ဘာလို့မအောင်ကြဘူးခဏပဲတည်းထွက်တာပါစားစင်တာမင်းသားလို့ပို့ပြီးတော့နေရတော့ရပါဘူးအဲ့တော့ကြာလေကောင်းကောင်းဟာတော်တော်လေးတော့မလွယ်ဘူးအဲ့ဒါပါလဲဆိုရင်ဘာဝနာပဲတခြားညင်နေတာလားလွတ်ချင်တာလားပို့ဖို့ပြန်မယ်ညင်နေရင်ပိတ်လွတ်ချင်တယ်ဆိုရင်ဝင်ဖွင့်တော့မှလုံးမပေါ်ပိတ်ထားရင်လုံးလားမလုံးဘူးပိတ်ထားတာတော့မှလုံးဖွင့်ထားတယ်ဒါပေမဲ့ပါလဲဝင်အတင်းနဲ့ဝင်တယ်။ဒါကြောင့်ဝိပဿနာဆိုတာသူ့နာမည်ကဉာဏ်၊ပညာ၊သမထကသူ့နာမည်ကသမာဓိ။စေတနာဆိုဧကေတ္တာတဲ့။နာမည်တည်းပြတာ။ဒါကြောင့်သမထနာမည်ကဖြစ်မလဲ။ဉာဏ်ရဲ့။အဲ့ဒါကိုဉာဏ်နဲ့ထင်တာမဟုတ်ဘူး။ဉာဏ်ရာမဉာဏ်ဘူး။ကိလေသာဉာဏ်သွားတယ်ဆိုတော့မရှိဘူးသမထမှာ။ဉာဏ်သွားတာ။ဉာဏ်သွားတော့ဘာထင်လဲ။ဉာဏ်ပြီးထင်တာမတူဘူး။ရပြီနော်အဲ့ဒါကိုပြီးတော့ဓမ္မဘဝနာလေတရားတော်ကိုနာယူခြင်းတဲ့နာယူတာတော့တရားတော်ကိုကြားတာမဟုတ်ဘူးเนาะအခုဥစ္စာတရားလာနာကြားရပါတယ်ကြားတာနဲ့နာတာမတူဘူးเนาะလူပြောက်ကိုစိတ်နာတဲ့စိတ်ဖြစ်တယ်တရားကိုနာတဲ့စိတ်ပေါ့တရားဘယ်နှပုတ်ရှိတယ်ပါလဲညာရယ်ပြောတာညာရယ်ဘယ်နှပုတ်ဆိုဒီနေ့ရာဟုတ်ပြီတချက်တော့ဟောပြတာမိုင်းတရားတရားကြိုက်ဆုံးတော့ဟောကြည့်တင်းဟန်းစာယူလာအောင်အားကြအောင်တချက်တော့ဟောပြစမ်းပါပြောမှာပေါ့ဒီတော့ပုံမှန်မဟုတ်တာနှစားလေးရှားမှုထားတဲ့ဇလန်းတွေကြည့်ဖို့လေဇလန်းတွေရှုပ်တာပြောပြလိုက်တာလိုက်တာအမလီဝန်ဆော့ကဂျွန်ဆော့ကအားဒီလိုပဲဥိဆိုင်လိုပါဘူးလို့ပဲပြန်မပြောတဲ့ပြန်တတ်ဘူးလားအဘပဲနာနာနှောင်းသားထဲမှာရောသွားနှောင်းသားထဲမှာရောက်ပြီးသားအရာကိုပြောလာတော့မဟုတ်အဲ့တော့တရားတော်နာကြပါလေလူတွေကတရားတော်ပြေနားမယုံနာတရားနာမဟုတ်ဘူးပုံနေမှာရှင်ဟောခိုင်းပထမဆုံးနားမဖြစ်တဲ့ပုံကြီးပေါ်ခိုင်းမလာဘူးဘာလို့လဲနောက်တစ်ချိန်မှာလောက်နေတာတရားတော်လာပြီဘာတရားခေါ်တယ်ဘာရမှလဲဆိုတော့သွားနာကြည့်အဲ့လိုတော့အဲ့ဒါမှဓမ္မတဝနာတရားတော်ကိုနာယူတယ်လို့ပြောတာဘာကြောင့်လဲဆိုရင်ကျင့်ဖို့အတွက်နားတာဒါပေမဲ့ကိုကသွားကြပြီးပြန်လာတယ်ချင်းမမရှိတာတရားဝင်ပေါ့ဘယ်နှပွဲရှိဘယ်ပုံကြီးဘယ်ပြပြငါတော့အကုန်တက်တယ်ပါတက်တာပြောကြည့်ပါတက်တာပြောပါပါတက်ဘာနာတက်တဲ့ချိန်မှာငင်းလုပ်နေတာဟုတ်တိစီနေတော့ပါတက်တာဒီလောက်ဆိုဒီနဲ့မာနာတက်တာပဲတရားထုတ်တဲ့မာနာတက်တာပဲမတက်လို့မထင်ဘူးပါနေတရားတစ်စီရှိတယ်ကုသိုလ်ကိုလုပ်ရင်အကုသိုလ်ဖြစ်နေမှာကုရိမာကုရိမာကုသိုလ်ကမှာဒီစီမနာဒီစီမနာအကုသိုလ်ကမှာအဲ့ဒီအပေါလာအဒိညာချုပ်တဲ့တချို့ပိုးပိုးတွေမှာနာမည်ဖြစ်တတ်တယ်မှန်တာဗောတရားဝေပေါ့မနေ့ဝေရှိပြီဘယ်ဆရာတော်ခေါ်တာဘလို့သူကမှတ်ထားတာလေကျင်းထားတာမှမဟုတ်တာတချို့ပြောတတ်တယ်ပြောတတ်တာဗဇဏနာလို့ကလေးကလည်းသိပေးကြည့်ပါလားဖိဖိမေမေဆိုသူ့ကိုခေါ်တတ်တာသင်ပေးတာလေအောက်ဆုံးသူခေါ်တတ်တော့မှာလားအသင်ပေးလို့ဗောသူသိလို့မဟုတ်ဘူးပေပေမေမေဆိုပါမသိဘူးဒါကိုပြက်ပြက်ကဒါပေပေဒါမေမေအဲ့လိုခေါ်ခိုင်းတယ်မယုံမရှိတဲ့ကိုကလေးမော်တယ်ကလေးတယောက်ဝေးစားကြည့်လိုက်
အဲ့ဒီကလေးကိုဖေကုန်ပိုင်းဖော်ပါမယ်။အဘာမှမဆန်းတဲ့ကိစ္စတစ်ခုကိုအဲ့ဒါကိုတရားနာတယ်ထင်တာမဟုတ်ဘူးဗျာ။ပြင်ချာလို့ဆိုတော့မမာတွေလေနားစင်းခြင်းနဲ့တရားကိုဘယ်သူတရားဖြစ်ဖြစ်သွားနာကြည့်ပါ။ဘာကြောင့်ဆိုကိုတင်းထားတဲ့အသေးနဲ့အခါကျရင်ထပ်တူကြလာမျိုးလည်းရှိတယ်။အခါကျတော့လွယ်နေရမျိုးလည်းရှိကောင်းရှိတယ်။တရားလွယ်လွယ်မှာပေါ့ဒါတော့ပုံကိုခေါ်တာပေါ့။ပြီးတော့အဲ့ဒီတရားကိုသွားနာတဲ့အတွက်တစ်ခုခုရနိုင်တဲ့ခြေနေလည်းရှိတယ်။ပုဂ္ဂိုလ်မကျွေးနဲ့ဗျာ။ဒါကြောင့်ဆိုတော့ခါကြရင်အဲ့ဒီလိုပုံမှာဒိတ်ထုတ်လာလို့ရှိတယ်။ကိုယ့်ပုဂ္ဂိုလ်ကျွေးနေဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်မဟုတ်ဘူး။ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဆိုဒီလိုရတာကြားပေါ့။ဒီပုဂ္ဂိုလ်မဒီပုဂ္ဂိုလ်မလို့မရတာလေ။အဲ့ဒါကြောင့်ရွေပြီးတော့နာတတ်အောင်လုပ်ရတယ်။ဒါပေမဲ့ကိုယ့်အချက်တစ်ခုတော့ရွေထား။ဘာကြောင့်လဲဆိုတော့တေခါနေခွင့်ပြတဲ့ခါမှာမကျက်တဲ့အတန်ကြားရင်လေလက်မခံဘူး။အဲ့ဒါခဲ့ဆိုဒါကြောင့်သူအခုတည်းမြင့်ချပြီးနာသူ့အတွက်အသိတော်ဆုံးကိုရွေးအဲ့ဒါကိုကောင်းချင်တာသိအောင်လုပ်တာ။မဟုတ်လားဆိုတော့တေခါနေကိုလုံးလုံးမရဘူး။ကောင်းချင်တာကိုလုံးပေးတယ်။အဲ့ဒါကြောင့်သူ့ရဲ့အကြိုက်ကိုကိုသိမှဘာကြောင့်လဲ။တရားဝနာကပတနာမဖြစ်လား။ဖြစ်တာပေါ့။ဓမ္မအဋ္ဌနာပဲချမှာ။မချဘူး။လောဘဖြစ်နေတာမဟုတ်ပါဘူး။လောဘပြုမှာကုသိုလ်စိတ်ကုသိုလ်စိတ်ပဲ။ဒါမဲ့ဘာခြံရမယ်။အဝိဇ္ဇာခြံရတဏှာရဲ့ခံဖြစ်တဲ့အတွက်ကုသိုလ်ကံဖြစ်တော့လူတော့လည်းဆုံးဖြစ်မှာပေါ့။ဒါမျိုးပဲကြည့်ပြရတယ်။ဒါကြောင့်မို့ကိုကတရားနာတဲ့အချင်းကိုလောက်ထားပြီးတော့ဘယ်တရားကိုအကြိုက်ဆုံးဘယ်သူခေါ်တာအကြိုက်ဆုံးဆိုတာပေါင်းချင်ပြီးတော့လောက်ထား။မကြောက်လို့ရုပ်တရားဖြစ်လာတဲ့အချိန်မှာအောင်းတော့ကောက်ပြီးတော့ရောက်။အဲ့ဒါတရားနာတရားနာဟူကြပါလေ။ဒါပေမဲ့တရားနာမဟုတ်ဘူးတရားကြားပါဖြစ်လို့နားရှိလို့ကြားတယ်။နှလုံးသားရှိမှနားတယ်။ဟုတ်တယ်မလား။ဒါကြောင့်တရားမှန်ရင်ဘယ်တရားမှန်လဲ။နှလုံးသားလက်ထဲဒါမဲ့အဲ့မှာတရားတော်မတရားသွားဆိုတာလေဒီအခုပြီးတော့တင်တာတရားတော်မတရားတော်ပေါင်းတာအကုန်ထည့်တာဒါမဲ့သုံးပါလို့ပြောတာမဟုတ်ဘူးပြည့်စည်အောင်ထည့်ရမယ်အယူလွယ်အယူပေါ့အကုန်ကောက်တာဒါမဲ့သူလူတွေအချိန်မှာအကုန်ထုတ်လို့မရဘူးလားရတယ်ဒါမဲ့အချိန်တိုင်းမှာပြည့်စည်အောင်ကိုထုတ်မယ်လို့ပြောတာမဟုတ်ဘူးကုသိုလ်နဲ့နားလည်တာအကုသိုလ်နဲ့နားလည်အဲ့မှာဥစ္စာလို့စိတ်ထဲမှာပေါ်လာတဲ့ဟာဒါကုသိုလ်နဲ့ဒါအကုသိုလ်ကမသိဘူးလားအေးထက်တာမှသိမှာဘောမထက်တာမှလည်းကုသိုလ်ရဲ့ထက်လို့မရဘူးအခုကုသိုလ်ရဲ့ထက်နေတာမရမယ်ဉာဏ်နာမှာပေါ်ပဲလေဟုတ်တယ်မလားအရိယတာမရဘူးအနာဂတမရမရဘူးအဲ့ဒါပြင်ထားဖို့တရားတော်ကိုနာယူခြင်းနဲ့ပြီးတော့ဓမ္မဒေသနာတဲ့တရားဆွေးနွေးခြင်းတရားဟောကြားခြင်းတဲ့အဲ့ဒါကိုသိကိုရထားတဲ့အသေးစိတ်ကိုရှယ်ရင်းလုပ်နေရာမှာမပေါင်းလို့နဲ့တော့ရှယ်ရင်းလုပ်တဲ့ဆိုတာကသူကိုယ်တိုင်လိုလားမှုကိုပြတဲ့အချိန်ပဲပြောဘယ်နဲ့မှစားစရာဝေစားနေမဲ့လောဘကြီးနေသေးတော့ပဲကြောက်တော့ရိုက်ခံရမှာဥတော်တွင်မှာမဟုတ်ဘူးနားလည်ဖို့ပြောတာပါအဲဒါကြောင့်ကာလင်နာဓမ္မသာကိစာဆိုတာအစဉ်ပြေတဲ့အချိန်မှာဘာလို့တော့ကဖြစ်ပြီးတော့ညင်ညူမှုတွေဆင်မြင်မှုတွေကြုံလာတဲ့အခါမှာသူကတန်းတာတဲ့လောဘတက်စဉ်ပျော်ပြေဖို့ပြီးတော့ဒေတိဇုကမ္မဒေတိကအယူဥစုကထမှန်တာကံမလာအောင်လုပ်။သူလောက်ပြလုံးတဲ့ပတ်သက်ပြီးတလွဲ့ပဲတော့မှမလုပ်။အဲ့ဒါဒီသံမာဒိဋ္ဌိရဲ့အစပဲ။နာမည်ကိုကြည့်လိုက်ပါလေ။ဘာဝနာ။သံမာဒိဋ္ဌိရဲ့အစ။ဒါဆိုရင်ဆိုတော့ဗမာတို့ရဲ့စိတ်ဖို့လိုအပ်ပြီ။ငါတို့တကယ်တကယ်ဘုရားဘာသာကိုပြုကြည်တဲ့ဖို့ကိုတရားဖြစ်နေတာ။ဘာကြောင့်ဆိုတော့နာမည်ပဲဖြစ်ပြီးဥဒ္ဒါကပဲဖြစ်သူတို့တော့တာဖြစ်တဲ့အချိန်မှာတရဏဂုံရေမတူဘူးရဲ့အဲ့ဒီကအရိယတိပိမတရဏဂုံတိရဗျာဒီတိုင်းပဲရှင်သာရိပုတ္တရာတရဏဂုံရေတိရမဟုတ်ဘူးအရိယတိပိမတရဏဂုံတိရတရဏဂုံတိရဲ့ကျေစာသူကဥပါဒနာလို့မှတ်ပါတဲ့အသက်ထက်ဆုံးတရဏဂုံသမားကိုကိုးကွယ်ရာအားထားရဖြင့်ယုံကြည်ပါမယ်ကိုကတိပေးတာဥစ္စာအသိနဲ့လို့ဘာလို့စတာဆိုတရဏဂုံစတယ်ဟုတ်ပြီတရဏဂုံနဲ့စောင့်နေတဲ့ပုဂ္ဂိုလ်တွေလောက်တဲ့တော့ဥစ္စာမှာလောက်ဆရာကပြောပြတာမလောမဟာကဒုစရိုက်သုံးမျိုးပါလေကာယကံဝေစီကံတော့မလောစံမလောနဲ့ချင်းချင်းနဲ့မလောစံမလောနဲ့ဒါမှမဖြစ်နဲ့လို့ပြောတာမဟုတ်ဒါကဖြစ်ရင်တော့လောက်တတ်တယ်အဲဒါဖြစ်ရင်သိအောင်ဒီဘက်ကပြန်ပြရတယ်ဒါဆိုရင်ဒီဘက်ကကာယကံဝေစီကံမလောကရှိတယ်လို့ဒီဘက်မှာကာယကံဝေစီကံမလောကရှိပြန်ရောဗျာအထူးအဖြစ်ကာယကံဆိုရင်ဒီလိုဒါနလောက်ခင်းပေးထားတယ်ဒါဆိုလောက်ပါတယ်မလုပ်နဲ့မပြောဘူးလို့ဘာအောင်ခြေခံပြောလို့လဲတဏှာကင်းတဲ့စိတ်နဲ့တောင်းတဲ့ပြီးတော့သီလသီလဆိုရင်ကာယနဲ့
ဝေစီကံလောဘတော့လောဘမယ်ဒါကြောင့်ကာယကဝေစီကံလောကငုံချတာတည်းတူတူပဲအဲ့ဒါမလောဘတဲ့ဟာကိုစလို့နားလည်ရမယ်လောဘမယ်အောင်နားလည်ရမယ်ပြီးတော့ဘာဝနာသူကတော့ဘာလဲစစ်စစ်တယ်နည်းမနှောကံစစ်စစ်နှောကံစစ်စစ်နဲ့ထိမ့်သိမ့်ပြီးနေတဲ့ပုဂ္ဂိုလ်ပြသူရဲ့ပြောဆိုမှားလို့ဆိုတာမရှိတယ်လို့လောက်တာလွယ်တယ်ဆိုတာလည်းမရှိဘူးတဲ့ဒါဆိုသူတို့ဘာနဲ့ကြောက်လဲဒိဋ္ဌိစုကံပါဒိဋ္ဌိစုကံမဖြစ်လို့လုံနေတာမဟုတ်ဘူးယုံကြည်ပြီးတော့သိနေတဲ့အရာမှန်ကန်ပြောတာဘာမှမလို့သိဘူးဒါမဲ့လုပ်ရင်ပေါ်တယ်တတိဆိုတာမှာဥစ္စာဘာမှလေးပြင်းနေမေးလဲဒါမရှိဘူးပြင်းနေစရာကံကိုသူပြပြင်းလာတယ်သူပြပြင်းပြီးလို့ပြတာလက္ခဏာမရှိဘူးလားရှိတယ်သူယုံလာပုဂ္ဂိုလ်ယုံလာ။သွားကြည့်ရပုဂ္ဂိုလ်ယုံဘာလို့အကြည့်လဲ။မင်းပုဂ္ဂိုလ်ကိုမရှောက်သေးဘူးသူက။ကြည့်ဦးစောဖရာတရားခံပါလေ။တရားဆိုတော့ကိုယ်စိတ်ထဲမှာရှိတဲ့အရာကိုထုတ်ဖော်ပြီးသုံးစွဲတဲ့အရာကိုပြောတာ။ကိုယ်မှရှိတာဘယ်လိုရဲ့ကို human resource လူမှရှိတဲ့တန်ဖိုးကိုထုတ်သုံးဖို့လူတွေမသိဘူး။ပြန်သူကထုတ်သုံးနေတာ။အဲ့ဆိုဖြတ်သုံးသွားမှာပေါ့။ခေါင်းကိုဖြတ်ခံတာ။လက္ခဏာမျိုးလား။မေဟုတ်နာမည်လေးတွေဘာနဲ့မေးရလဲလေးနာမည်မေးရပါလေအင်းတနည်းအားဆိုရင်ကာကာကွဲကြောင်းကျွဲဟုတ်မလားပြီးတော့အင်္ဂါဆိုရင်ဆိုအဲ့ဒီမှာလားအဲ့ဒါလေလားကြောင်းကြောင်းဟိန္ဒူဟောတာဥစ္စာတော့ဟိန္ဒူယုံနေဆိုမမေ့နဲ့တော့ယုံနေတယ်ပြောမှာမယုံနဲ့မယုံမပင်းနဲ့လေနာမည်ကျက်လို့ပြလို့မရဘူးလားဘာဖြစ်လို့နေနေလဲဘာလို့နာမည်ကိုပြလို့အစနေနေမှာမွေးပါအစနေတော့ဘယ်နဲ့မွေးဆိုတာကံနဲ့မွေးတာလေအဲ့တော့သူကအဲ့မရဘူးမွေးကုန်ပြီကအဲဂျူနီကမင်းနဲ့ဆက်အာဒါပြက်သရားကမွေးတယ်ဟုတ်ကွယ်မွေးတာဘာဆိုင်လို့အဲ့ဒီမွေးပေမဲ့သူကသဗ္ဗရာဖြစ်နေတယ်နေမဲ့ကမ်းပါဘာဆိုင်လို့အကျင့်နဲ့ဆိုင်တာကြည့်လိုက်ဦးဇေလိုပမာတနေရတော့ရှိလားဒီလိုဆိုတာမရှိတာလားမရှိဘူးဘာဝနာအားထုတ်နေကြတာပဲရှိအဆင်တမ္မာတိစစ်ဖြစ်ဘွာခရင်နေတယ်ဗျလောက်တဲ့လောက်ကိုစစ်လို့ကြည်တည်တဲ့စိတ်နဲ့ကြိုက်ချင်တော့လွယ်နေတယ်ဒါကြောင့်မို့ရွှေတော်ဘုရားမှာဆိုရင်နန်းနန်းလေးအများကြီးဗီဒီခန့်နေကြတယ်ရှိတယ်လားမရှိတယ်ဘုရားမရှိသေးဘူးဒါကတလုံးလာပေးတာလေသူ့သူစီးပွားရှာတခြားမှာပါရှာမှန်ကန်တဲ့အသိကိုပေးနေတယ်မှာလာရှာတာအမအညာတော့ပြားလိုက်နေတာဘယ်ဘယ်ဘယ်မှာညစ်သွားတယ်အဲ့ဒါကြောင့်ဘုရားတော်ကသူ့ကိုရွေးဖို့ပဲဆင်ရောက်လာတာဟုတ်ပါတယ်တောက်ဘုရားဆိုရင်ခိုက်တယ်ရောဘုရားကိုလည်းခိုက်တယ်ရှိလားစဉ်းစားကြည့်အဲ့ဒါဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေရဲ့ဘုရားကဘုံမာရှင်ရှိနေတာမို့ပြီးတော့ဘယ်လေးသာပုံကြီးကိုလူရမယ်ဒါနောက်မှဘယ်သူ့လူရမယ်ပါလားဘယ်နေစားလဲတိရစ္ဆာန်နေစားပါလေတိရစ္ဆာန်ရောဘုံမာရှင်ဒီမာနေသားလေးဟောမောတကယ်ဥစ္စာဘုံမာလေးအတိကိုဥစားပြရတာဒိဋ္ဌိဆိုတာလည်းအတိပဲဥစုဖောက်မှတ်တာကံမအလို့အတိကိုအခြေခံပြီးလုပ်တဲ့အလို့ကမှန်ကန်ရမယ်တဲ့မှန်နေတာမှားနေတာအဲ့ဒါကြောင့်တရားမင်္ဂလာနေတာပါဆိုင်ဟောတော့မလားသူတို့လုပ်တာအောက်မှာမဟုတ်ပဲနဲ့ပြောရင်တော့နားမနောင်နဲ့ပြောတာပဲသူကပြုတ်ပြီးတော့ဥစုကြိုက်ဖို့ပြောတာမဟုတ်ဘူးသူဘောဝလို့ပြောတယ်ကျင့်တယ်လို့ပြောပြတာဥစဉ်ကြက်ကဘာမှမတူဘူးသူကဆက်လေးဖြစ်ကျင်တယ်ဘာလို့ကိုင်းဘူးသင်နေမှာတော့ရုပ်ရှင်ရဲစားမှာပေါ့ဟုတ်တယ်ရုပ်ရှင်ရဲစားတယ်ကွာသူနာမည်ကျောက်လောက်တာအဆိုတော့ဘယ်သူလဲဆိုတာလဲသူကသူဆိုတာလေပြီးတော့ရုပ်ရှင်မင်းသားရာဘယ်သူလဲလုပ်နေတာလဲတေယောဆောင်ကောင်းလို့ပြတယ်ဆိုတာသူ့ကိုထင်ကြည့်အောင်လုပ်တာစာသင်နေစရာမလိုဘူးလေစာသင်ခန်းထဲဝင်လာတဲ့ဆရာလေငါ့ကိုထင်ကြည့်အောင်လုပ်တာမဟုတ်ဘူးဗျာဒါကြောင့်ထင်ကြီးဆောင်လို့သေသေးကြည်ကြည်ကိစ္စမရှိဘူးသူတို့လည်းသူတို့ကထက်ကိုတွေ့တာဒါပေမဲ့မှန်ကန်တဲ့သိကိုတော့ရားစင်ချင်းပါတယ်ဥစ္စာတဏ္ဍာရလောက်ကြည့်တော့လုပ်နေတယ်လာမယ်အဆင်စင်းလို့ရှေ့တော်ဘုရားဘုရားဘုရားလို့ရှားတယ်ရှားတယ်လို့သူပြောတယ်စကားရှိတယ်ဘာကြောင့်လဲဆိုစေဘုသူရိမိတ်မမဥစ္စာသင်တော့လေရှေ့တော်ဘုရားဘုရားဘုရားလို့ရှိနာရှိတဲ့တယ်လို့ထောင်းပါထောင်းပြီးလို့ရှိတယ်ကွာရန်ကုန်မှာနေတာရှေ့တော်ဘုရားဘုရားလို့ရှိပါတယ်အဲ့တော့ရှားတဲ့ဘုံပြန်ပြောတယ်ဘာရောက်သွားပြီ
အဲ့မှန်ပဲအဦးစင်းကိုတွေအဲ့နေရာလေးအဲ့ကမှပူကျင်လိုက်တာတော့ဦးစင်းကလည်းမအားဘူးတကယ်ပြောတာကအားလို့ဖြစ်နိုင်မလဲကားနဲ့ပေါ့တော့ပူလိုက်ချင်တာဖြစ်လို့ဘုံပြရလို့ရှိဘုံမနိုင်ငံသားပြန်လို့ရောက်နေပြီရွှေဘုံပြောဆိုတော့တော်တော်လေးဆင်မပြေဘူးဗျာအဲ့လိုဘုံလေးရှိနေတယ်ဟုတ်ပြီရောက်တဲ့လူပါရောရှိမယ်ရောက်တာကိစ္စမရှိဘူးရောက်တဲ့လူကြည့်မယ်ဘယ်နေစားကြီးလဲဆိုရင်တပြေခက်နေစားကြီးပဲနေစားကြီးလားဘယ်နေလဲအဲ့မကြီးပေါက်ပေါက်ပို့လို့လားမှန်တော့မှန်လို့လားပြီးတော့ရွှေဘုံပြတက်လာတဲ့ပုဂ္ဂိုလ်ကြီးပြောတဲ့စကားမှမှန်တယ်စင်ဘောရဲ့စကားတမီးနဲ့စကားရည်ကြီးတယ်ရွှေဘုံမြင်နေပြီဒီဘလောက်ကြီး respect မရှိတာလဲဆိုတာအယုတ်မှန်ကန်ရတာသူဘာလာလို့တာရွှေဘုံမှာတာချင်းတွေ့တာရွှေဘုံမှာချင်းတွေ့မှာဆိုလို့ဘုံမှာဒီပြည့်နေလို့မိတာလေးတော့သူကပြောမှာပေါ့ဒီတော့နီးရည်ရန်ခက်တက်တာလေစစ်ဘက်ကတည်းကတော့ပြောတယ်အဲ့ဒါကိုပြောတတ်တယ်အဲ့ဒါကဟုတ်တယ်နီးရည်ရန်ခက်တက်တာဘာလို့ပွင့်သွားတာလဲမေးတာဟုတ်စစ်ဘက်ကတည်းကလည်းတော့ဘက်ကဆက်တာပတ်တည်အဲ့ဒါကဟုတ်တယ်အဲ့ဒါပြောပြီးသွားပြန်ပြူးတယ်ဆိုတဲ့စကားပေါ့ယူပါနဲ့ဟုတ်တယ်မလားဒါပေမဲ့ပြန်ပြူးလာတဲ့ပုံပေါ်ရင်အားလုံးကြည့်လိုက်ဖြစ်နေတဲ့စိတ်တွေကငြင်းငြင်းကိုရှိရတာကြည့်ကြည့်လိုက်စူညာပွားလိုက်တာဘယ်ချကြောင့်တော့ဘယ်မို့ကိုဝဲမယ်ငြင်းငြင်းမှုတွေဖြစ်စံကြည့်တာအဲ့ဒါဆိုလို့ပြင်ဖို့လိုနေတဲ့အချက်တစ်ချက်ပဲဘုရားတော်ကငင်းငင်းမှုပြောနေပြီးတော့ဘာလို့ဆုံးညံ့ရလဲကြည့်လိုက်ဘာဖြစ်လဲပါဖွဲ့တာဝေစီကနေပွင့်နေတယ်ဟုတ်တယ်သူမခုံဘူးမပွဲ့ဘူးဟာလေမူတာပြောနေတာပြီးတော့ဆိုးွားတဲ့စကားကိုသူပြောနေတာအရင်မရအဖမရစကားကိုပြောနေတာကြည့်လိုက်ဥစုကံမှသူ့ရဲ့လောက်ကထောက်မှတ်ရမှာပါတဲ့ချင်းအသိတယ်ပဲထောက်မှတ်ရအဲ့ဒါတက်လာရပါလေဂျိုးတိုင်းစီသွားငါပါနေတာအင်္ဂါသားအင်္ဂါပဲတော့အဲ့ဒါတက်လာရတယ်ဘယ်တော့ဘူးသွားမှာလဲရှင်တော်မြင်သေးလားဘုရားမပေါ်လားဂျိုးဝင်နေတယ်ဟုတ်တယ်လေဘာလဲဘယ်တော့ဘယ်တော့ဒါတကယ်မှတဏှာမဟုတ်ဘူးပြောချင်တာတကယ်ပြောတာမရှိလို့လုံးချင်းတဲ့စိတ်ရှိတဲ့ပြင်လောလတဲ့စိတ်ကိုဦးဇင်းလို့မွေးရတယ်။အာပြောမှာပေါ့ human right လုံးချင်းလို့အဲ့ဆိုရင်ဘုရားဆိုတဲ့နာမည်မခံပါနဲ့။လုံးချင်းလို့ဆို free thinking ကပြောပါ။ဒါဆိုလက်ခံတယ်။ရွှေဘုံဘုရားကိုလာပြီးတော့ကိုယ်ကလည်းမရဘူးလေ။မင်းရဲ့သားမလုပ်ဘူးဓာတ်ပေါ်ရဲ့ပြန်သွားတာ။အဲ့မှာဗမာဘေးပဲလက်နေတာ။ဗမာဆန်းနဲ့ရေးရတယ်ဘာမွားဘာမွား။ရေးရမှာအဲ့လိုနဲ့ရေးထားမှာနိုင်ငံသားပဲ။အခုမဟုတ်ဘူးဗမာဘေးရေးရတာ။ဟာအချင်းနဲ့ကြည့်လိုက်။ပြောရင်နားမှာဆိုလို့ဘာဝနာဖြစ်စေတဲ့ဆိုတော့မေ့တယ်အတိတ်ကိုတောက်လိုက်တာနဲ့ဘဝပါတောက်မှနဲ့အတလွဲတွေပဲပြီးတော့ပါဂျူတန်ရောက်တော့ဂျူတန်ကဘုထိုင်ရတယ်ဘုထိုင်ရတယ်တရိစ္ဆာန်ဘုရားအောင်ပါဟာနောက်ပြီးတော့တော့ဂျူတန်အောင်ပါဘုထိုင်ဘုရားဘုရားအောင်ပါမှာတရိစ္ဆာန်ဟာမလုံးရောက်နေဘုရားထိုင်တာတွေ့ပါလေရေလောင်းကြတယ်တောင်းဖို့ဘာကြောင့်လဲတတ်မယ်လေအိမ်မှာဘာမှမရှိဘူးတတ်မယ်ပါဟိုတတ်တော့ပဲတတ်မယ်လေဘုရားလို့ဝိဇ္ဇာလို့ပြောလို့ဒိဋ္ဌိဆိုတာအနည်းမှန်ကန်အောင်ပြောတာတလွယ်လို့တော့ပြောတာမဟုတ်ဘူးနောက်ထပ်လောင်းမယ်လို့ရှိနေတာမပြောရပြောပါမညံ့ပါဘုရားရဲ့ကြားတာကပြောကြည့်တောင်းမလို့လောင်းတော့ဘုရားလည်းလောင်းဘူးတာပဲဘာကြောင့်လဲဘာကြောင့်လဲပြောပါဘုရားနည်းနည်းပေါ့ဆိုတော့ဘုရားမရှိလို့ဘုမာရီကအဲ့ဒီကဘရောမှာများဘုရားနည်းနည်းမရှိဘူးစာသင်ဘုရားနည်းမှာဘုရားနည်းမရှိဘူးတရားဟောတဲ့ဆက်မှာလည်းမေးတယ်မေးဖို့လည်းမခံဘူးအဲ့ဒါကြောင့်ဘုမာရီခြံခဲ့တာကပြောပါကြအေဂျင့်ရောအိမ်မကြီးသူ့ဘောပြန်စတဲ့ဒီတရားဘောလုံးကဘုအေဂျင့်မှာတော့ကိုကိုကတော့ဘုရင်မှာအဲ့လိုမတဲဘုပိုင်းနဲ့ထိုင်ဖို့အမပြင်းနေတာဒါနဲ့လုံးပါလားမှန်လားမားတယ်လားစင်နာကြီးဘုရားကဘာလဲမတရားတာဘုရားကိုသိတနာတာဖြင့်အဲ့ဒီနေရာမှာဘုရားကတက်တန်းဝင်အောင်အတိတွေပေးခဲ့ပြီမဲ့လို့သူ့ကိုလေးစားလို့မရှိဘူးဘယ်ကဘယ်သူလက်ကိုကန်ပြီးတက်လာမှမသိဘူးအဲ့မှာကွက်ကန်တော့ဘုရားကောင်းအောင်ထားလိုက်တယ်ကိုကောင်းကိုတစ်ချက်လောက်နောက်ထပ်ကြည့်ပါလားကဲစင်နာကြီးဘယ်ဘာသားမှလေသူတို့ကိုယ်ွယ်တဲ့ပုဂ္ဂိုလ်ကိုစော်ကားတဲ့စိတ်မရှိဘူးသူတို့ပြောတဲ့တိုင်းကိုတကယ်နဲ့
မှားပြီးပြစ်စေမှန်တယ်ပြစ်စေလက်ခံတယ်ဒါပေမဲ့ကိုကိုယ်ခံဖြစ်တဲ့ပုဂ္ဂိုလ်ကိုစော်ကားနေတာမမှားရည်ပဲဖုံးနေစော်ကားတာပဲဖះလဲစော်ကားတာမဆန်းတော့ဘူးလေဖះတော့စော်ကားမှာတော့ကိုကြည့်လိုက်ဖះကဘောင်းပေါ်ပါစောင်းလာတာစဉ်းစားကြည့်သမတလာတဲ့အချိန်မှာကောင်းပေါ်ကတော့မေးလိုက်ကြောင်ကြောင်တော့မေးလိုက်ကျောင်းကြီးရဲ့ဘုအဲ့ဒီမှာတရေခဲနေတယ်မထီတတိတတိလောက်နေဖះကြတော့ဘွားဘွားဘွားနေလို့သူ့ကြောင့်တော့မလုပ်ရဘူးအဲ့ဒီလိုဘသူ့အပိုင်ကြပြန်စစ်စောက်ပြောတာပါဦးကဘမလေးလွဲလိုက်တာနည်းနည်းတော့ရိုသေတက်မှာပေါ့ဗျာလေစားတက်မှာပေါ့အဲ့ဆိုဘာဖြစ်လဲအောက်ပြန်ကြည့်လိုက်ဘာမှမပြောနဲ့အပ္ပသနာသီလတော့မရှိဘူးသီလမရှိလို့ဒီလိုလုပ်တာပေါ့အဲ့ဆိုဘမလေးသီလပြည့်တယ်ပေါ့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 လို့လားသီလရွက်တာမှန်တယ်ယူဒီလာမရှိတာကြင်ဒီလာမရှိဘူးလေးဆောင်မရှိဘူးပြောတာကဗာလေးနဲ့မသိဘူးအားလက်မျိုးဆောင်နဲ့လာပြီးတော့လောင်းသွားတယ်ဖះကောင်းဗျတကယ်ဆိုဖះဆိုတက်မယ်လို့အကြည့်ညူရမှာအခုဖះရောက်ကြောက်ခနေပြီနေဦးတယ်မှာကြာကြီးထိုင်နေတဲ့ဖះနဲ့ဆိုရေတော့မများတာဖြစ်လာကို့မှာပေါင်းနေတဲ့ဝက်ချံတော့အသေးသာကောင်းနေတဲ့လူတွေကကိုကိုတဲ့ဖះကိုဆက်ပတ်ချက်တော့မတာမှန်တယ်လားပြန်စစ်စမ်းကြည့်တချို့ရက်ဘူးတော့အောင်ရနပယ်တာစဉ်းစားကြည့်တော့ဖះဘူးလေပါဒီလိုပြုဖြစ်နေတာစဉ်းစားကြည့်ဘုံမာရီလေးဘာဝတာမရှိတာပြောတာဒါကြောင့်ဘဝရဲ့နာတာဒီလိုတော့အေဂျင့်ဖြစ်နေစရင်ကိုယ့်အမေကိုလေရပ်ကုန်မှကြုံရလိုက်ဆန်းနှိုက်တစ်တိတဏ္ဍာတော့ခါတာကျွန်တော်အေဂျင့်ချိန်မှာတော့ခင်ဗျာကျွန်တော်အမေကိုရေကိုတပေါင်းမှတာလောက်ကြပါလက်ခံပါကလေးသာအပြည့်ရှိတဲ့အမေရဲ့ခေါင်းကိုတောင်မှလောင်းဝင်မပေးနိုင်ဘူးဆိုရင်ကလေးသာကင်းစင်တဲ့လက်ခံတာလည်းဘုရားရဲ့ခေါင်းကိုတော့လေးစားသင့်တာပေါ့။ကပ်ပြီးတော့လူမှလည်းမလောင်းတော့ပါဘူးဆိုတာအခုမှလေဥမာလောင်းနေတဲ့ပုံအခုလည်းရှိနေဦးမှာပဲစဉ်းစားကြည့်လုံးတင်တာလုံးတင်တာဘယ်တော့မှမစဉ်းစားဘူးမှာလေကဘုံဝင်လည်းမပြောနိုင်ဘူးပါလေဥစ္စာတော့ပြောတယ်မပြောလို့မရတော့ဘူးကိုယ်ကကိုနေပြာဟုတ်တော့မလားအောင်းမကြိုးကြိုးလေးထိုင်းလို့ချစ်ကိုနေတဲ့ပြာဘာဖြစ်လို့ဒီလိုစော်လာတာလဲလိုက်ကြည့်ပါလေးလာပါဒါကြောင့်ဗမာမနိုင်ဗမာနိုင်အောင်ရှိတဲ့ဘုံကြီးတွေလည်းသူများကြောင်းနေသွားလေးလာစေချင်ပါနဲ့ခြားကြောင်းလည်းမကြည့်ပါဝင်းမင်းစကားမပြောလို့ဒီလိုလေးငင်းပြီးတော့ချစ်ခုနေတာလေဒါလည်းဥစ္စာစကားနဲ့ပြန်ချစ်ခုတယ်ပေါ့ဟာ feel respect အခုဘုံကြောင်းတော့မလားဆင်ညာဘွက်နေတာပဲဘွက်တော့ကိစ္စမရှိသေးဘူးဘုရားရှေ့ကိုတော့မငြိမ်မဲ့တဲ့ဘုရားကိုဆိုရတာလွန်သွားပြီ။အဲ့ဒီပုံကိုယ်ကဘုရားထားပြီးတော့လုံရအောင်လုပ်တယ်တဲ့။ကဲဘောင်းနဲ့မှပပါလေ။ဘဝနာတော့မှာလောကီကုတဲ့ပုံကိုယ်နဲ့ရှိမှာပါပဲ။နောက်ထပ်လုံနေမဲ့ပုံကိုယ်နဲ့ရှိနေမှာပဲ။ကိုမလုံရင်ကြည့်ရမယ်။ဒါမဲ့ကိုနဲ့ပတ်သက်တဲ့ပတ်ဝန်းကျင်ကတော့တက်နေတော့ပြင်သေးလား။အဲ့တော့တို့ပြောနေတယ်ဘယ်ဘုန်းကြီးကပြောတာတော့ဆိုတာသူတို့ကလည်းစာမတက်တော့စာတက်တဲ့ပုံကိုယ်ကိုပြောတဲ့စကားကိုလည်းခံနေတော့အဲ့ဘုမာနိုင်ငံတိုင်းနိုင်ငံတော့စာတက်စေချင်ပါလေ။လောကီစာကအတက်ဘာကြောင့်ဆိုတုတ်တယ်ဖို့အတွက်ဗုဒ္ဓစာကအသေးအရပါလုံးမြောက်ဖို့အတွက်ဟုတ်တယ်မလားတုတ်တယ်မှုရှိဖို့လိုအပ်တယ်လို့လုံးမြောက်မှုရှိဖို့လည်းလိုအပ်ပါလေ။တုတ်တယ်ပြီးလုံးမြောက်မှုမရှိဘူးဆိုရင်ထောင်ကြတာနဲ့တူတူပဲ။ဘလောက်ကောင်းတဲ့ထောင်ပဲဖြစ်ဖြစ်အစင်မှုထောင်မှနေခြင်းလည်းမရှိဘူး။ဘုမာထောင်လေးရှိမှဆိုရင်ပေါ့ပြေကောင်းတယ်။ထောင်ထောင်ပဲကောင်းတယ်ဆိုတာမရှိဘူး။ထောင်ဆိုတဲ့အတန်ကြားရတယ်ကြောက်စရာကောင်းတယ်ဆိုတာသိရှိတဲ့လူတွေ။ဒါကြောင့်ဘဝဆိုတဲ့အတန်ကိုကြားရတယ်ကြောက်တယ်ဆိုတာအသိပြည့်တဲ့လူတွေ။ဒါကြောင့်ဘဝကိုနားလည်လို့ဆိုတဲ့ဘာဝနာကလင်းချင်ရတာ။တခြားကြောက်တော့တာမဟုတ်ဘူး။တရားထိုင်ပြီးဆိုတဲ့ကပြင်တာမှန်ကန်တဲ့သိကြပြီးတော့လွန်မြောက်ချင်လို့။ငြင်းငြင်းနေတယ်ဆိုတဲ့စကားကိုတော့မှပြော။အခုကမဟုတ်ဘူး။ဒီလိုဘုမာလေးတတော်လေးကိုလိုပါသေးတယ်။ပြင်ဖို့အများကြီးကိုလိုသေးတယ်။ဘာဝနာမပြောနဲ့။သီလပိုင်းဆိုင်ရာလုံးဝပြန်ရမယ်။ဒါမျိုးဆိုရင်သမတနေရောဥမာတောင်းစားနေတဲ့လူတိအကုန်လုံးတပြေးပြေးအသေးပြောင်းပြောင်းသူကလူခွက်လို့မရဘူးလေဘသူပဲပြက်မှာဘသူပြက်မှာအာသမတပြောစရာပြောတယ်ကဲကွာစော်ကားတာမဟုတ်ဘူးအသေးပြေးအချင်းပြေးတဲ့နိုင်ငံကရှားသီးမှုကောင်းတယ်စားတဲ့အစာမှာအာဟာရပြည့်တယ်နေတဲ့လူတွေကအငင်းချမ်းတယ်အသက်ရှိတယ်ဘသူစီမှာရှိတယ်ဆိုသမတစီမှာရှိတယ်သမဇလုံးနဲ့တမတလည်းရန်ဆိုမယ်တမတအာနာတက်မဟုတ်သေးဘူး။ဒါကြောင့်ဖြစ်စေခြင်းပါလေတကယ်ပါ။မသေးခင်လေးပေါ့ဗျာ။ဦးဇင်းတို့
မီလည်းပဲသူဆိုတော့တတ်နေစင်သိပြီးထူးတော့ပါဟုတ်တယ်မလားသမိတ်တနတ်တဲ့ပူပြီးမစားရနေပြီးတော့နှစ်ပေ၆ပေတဲ့ပူပြီးအိစရာမရှိပါဘူးဒါပေမဲ့နောက်နောက်ပုံပုံတွေမှန်ကန်တဲ့အသိနဲ့ဘောဖြတ်သန်းစေချင်လာပါဘူးသူတို့နေပေါ့နဲ့မှမနေတဲ့ဖြစ်စီခံတာအခုထိအသိမပြည့်သေးဘူးကိုတိုင်သိတယ်ပြီးတော့မှတက်တယ်ဒီနေ့မစိတ်ဝင်စေဒီအသိအပေါ်လာမှာမဟုတ်မလောက်တော့ပါဘူးပြောရတယ်လေတော်ဆိုရင်အဲ့ဒီအဖြစ်အခုမှပေါ်လာဘူးကျွန်တော်မိမစပ်တဲ့သင်ကလေးကပေါ်လာဘောဘူးတဖြည်းဖြည်းနဲ့ဆိုတော့လူကိုစက်ခေါ်လို့ကအသိဆိုချက်ချင်းပြတာမဟုတ်ဘူးဗျချက်ချင်းလက်ခံဖို့လည်းမလွယ်ဘူးအဲ့ဒါကြောင့်ကျွန်တော်နိုင်ငံမှာဒါမျိုးကိုအင်းနဲ့နေပြီးတယ်ဆိုရင်ဒီပြပြနဲ့ရင်ကျေးလာမှာဘောရှိတော့ဘုရားဆိုတာတဆူတဲ့ရှိတဲ့တာဘောဘာဖြစ်လို့ရှုပ်ရှက်ခတ်တာအာဦးစင်းသားဘယင်းဆိုရင်လေတမတဆိုအဲ့မှာရှိတာကိုရှင်းအောင်မရှိသေးဘူးပါဆော Only place လေးတချင်တဲ့နေရာဆိုရင်ရှုပ်နေလို့မရဘူးလေအခုဘယ်ပြောင်းရှိခိုးမှန်းကိုမသိတော့ဒီဘက်ပြရှိခိုးဘယ်ပြအစင်ကိုမပြေတာပြင်းစင်းစားချင်တယ်ခြေတော့ဝေးသလိုလိုကြော်ပေးသလိုဖြစ်ကုန်တော့သူတို့ကျတော့ဘယ်ရရှိခိုးချင်လဲရှိခိုးလိုက်ရှိခိုးလိုက်ဘယ်လိုတော့ဗျာမရှိတော့ကြောလုံးတာပေါ့အခုကကြောမလုံးဘူးထိုင်နေတဲ့နေရာမှာပဲကမ္ဘာကြီးရှိနေတယ်လားအဲ့ဒါရဲ့စိတ်ဘဝနဲ့ဘဝမျိုးကြောင့်နေတာ။ဘာဖြစ်လို့ဘုမာလေးဖျားတက်နေတယ်မသိဘူး။သူတို့ဖျားတက်ခြင်းနဲ့ဆက်နေရှိနေလားမသိပါဘူး။ဟုတ်တော့မလား။အတွေ့မမားစီနေတယ်ဗျာ။အတွေ့မတာမတ်အလုံးပါမားတယ်အလုံးပါမားရဲ့အပြောနဲ့မားတယ်ဆိုတာမင်းနဲ့အဲ့ဒါအရေးကြီးဆုံးအချက်ပဲ။ဒါပါဆိုတမ္မာဒိဋ္ဌိရဲ့အစဒီဒိဋ္ဌိစုကမှရှိမှာဘာဝနာမှာမှန်ကန်တာကိုလုပ်တဲ့အတွက်ဝိပဿနာဖြစ်လာတယ်။တရားနိုင်တဲ့ပဲလွန်မြောက်ခြင်းတဲ့တရားကိုယွင်းတာ။ပြောရင်လည်းလွန်မြောက်တဲ့စကားဝယ်ပြောတော့တာဗျဘယ်ကစတယ်နဲ့ဒိဋ္ဌိစုကံမှာစတာဘယ်ကလာဘုရားစမှာတော့ထုံနိုင်ရတာသမထဥပဒနာဓမ္မဒသဓမ္မဒေသနာဒိဋ္ဌိစုကံမှာလို့ပြောတာမှန်ကန်တဲ့အသိရှိမှမှန်ကန်တဲ့အတွေ့ရတယ်လေမှန်ကန်တဲ့စကားကိုပြောတယ်မဟုတ်ဘူးမှန်ကန်တာကိုကြားခဲ့တော့အဲ့ဒါကိုမေ့ကြပါနဲ့ဗျာဘုရားလို့ဘုမာလေးသိစေချင်လားပါဘီ before too late ပေါ့မသိခင်လေးသိသွားမယ်ဆိုရင်မာရမျိုးမရှိတော့ဘောလောက်ခဲ့ဘူးတာလေနောင်တမရနဲ့ဘုရားကောင်းတော့လေတော့ဘောကိစ္စမရှိဘူးမသိတော့လောက်ခဲ့တည်တဲ့တိမ်စားပြီးမလုပ်ဘေးရင်ကြည့်တယ်ကြည့်ခဲ့တာဟာပါနောက်ထပ်မကြည့်နဲ့ဘောဘေးရင်ကြည့်เสียတာကန်ကြည့်เสียတာဘာကြည့်မှာကန်ကြည့်မှာဘုရားဘာတော့ဘာကြည့်ခန်းတာကန်မကြည့်ပဲလေဘယ်နေပြပတ်စံ900ထောင်ပုတ်ခန်းမှာကိုပတ်စံယူပြီးမှာကိုရဲ့ကန်ချက်မှာဟောလို့ဆိုသူကိုလောက်မသိလို့ဘောဟုတ်တယ်ပြဿနာကြီးပတ်စံမိမလို့ညှော်ပြီးသူ့ကံကိုခေါ်လိုက်ပေါ့ဗာဒီလာသိတဲ့ထောင်ပေါ့မယ်ခုလေအမင်းသိနေပေါ့မယ်ပေါ့ရင်ဒီရပါလေမပေါ့ပါခဲ့လေရှားပြီးသားလေကွာဘာရပေါ့ခါရဟုတ်တယ်အမင်းနိုင်ငံရပေါ့မှာလို့ပေါ့မှာပတ်စံကိုယူပြီးပြီးသားကြီးဝါလို့ရောက်မှာပေါ့ဟုတ်တယ်လေဦးစင်မင်းလေးစရာပေါ့ဖို့တယ်ဗျာကက်ကက်တော့ဘယ်တော့မှနိုင်ငံရမရောက်ပါနဲ့ဟုတ်တယ်လားစနေနေ့ဒီပမာဏညောက်ဘူးနေရထွက်ကြရတာနေရမရောက်ဘူးပမာဏညောက်ဘူးခေါ်တာတူပဲဟုတ်ဘူးလေခုနော်လေတော့ဆန်းတာအဲဒီဘုံကြီးကိုတဲ့ဘင်းနေဆရာတွေကအပြည့်မခေါ်ရဘူးတဲ့ဘာကြောင့်လဲဘုံကြီးတွေကအသိရှိတဲ့အတွက်ကံကုန်ချက်ချင်းပြောင်းနိုင်ဆန်းရှိတယ်ဆံဝဲကြမယ်လို့ခေါ်ကြည့်ပါလာပဲဘာကြောင့်လဲကံကုန်ပြည့်နေရတယ်ဘုံကြီးသိတာလေဦးစင်းလည်းနေကြည့်ရအောင်ရှိတယ်သူ့ဘင်းနေခေါ်လိုက်တာရှင်းမဒီနေ့တက်တော့ပြန်ဆောင်မွေးကြမှာဖြစ်ကြမှာဒီမှာကဲရတယ်အဲ့လေသူကအေးမှားလို့ငါမပြောတော့မပြောရဘူးလေမောင်မင်းပြောတော့မညာဘူးလေအဲ့လေသူကြိုးစားတာကံကိုပြည့်မြတ်သွားကံညံလူရိယလူရိကလူရိယရော့သွားတာယုံကြည်မှုကြီးရော့တာပြောလိုက်တယ်ခင်ဗျာတို့ဖိုင်တော့မယ်ဟာအဲ့ရကဘာဖြစ်လဲကောက်ကောက်စားကောက်ကောက်စားပေါင်းတာမကောင်းတာလူကို၆တာပဲအဲ့ဒါနဲ့ဟာလုံတိုင်းလုံတိုင်းရကြောက်နေတဲ့အတွက်မရဘူးခုတော့ချတယ်အောင်သွားတော့အောင်လာတဲ့ကစားမှရှိတဲ့စာမျိုးဆောက်လာမကြုံပါဆုံးဘူးဒီမှာကြည့်ခင်ဗျာတုပ်ွက်ရတာတုပ်ွက်စစ်စစ်ခင်ဗျာကြားပါဆုံးအဲ့လိုမျိုးပုံကြီးကိုဗီဒီယိုဆရာတွေလက္ခဏာဆရာတွေကအတိအကျမပြောရဘူးတဲ့လက္ခဏာဆိုအမြဲတမ်းပြောင်းတယ်ပြောင်းတယ်စိတ်ကောင်းရှိလာလေလေအကျင့်ပြောင်းလေလေလက္ခဏာပြောင်းတယ်သူသွားဟောကတဲ့အချိန်မှာကိုယ်စိတ်ကစုပ်ပြတ်နေတဲ့အချိန်မှာသွားတွေ့ရောဆုံးမှာပေါ့
高丽县的多多人，干嘛不？新鲜的，不干不标嘛，把那张嘛呢？啊，地呢标标别的，地皮足干嘛？地皮啊，地足足啊，漂亮干嘛啦？老的，啊老的老大，啊地呢漂亮，蛮干哦，老大的，你到底买的买的？再搞乌苏沙，哪里叫那边？有道理，啊，大道理嘛，有道理。哦，别闹，阿叔，你先走。听我一声了，别再搞嘛，你阿叔，好了没啦？阿叔，再来，加多老人不？阿叔，先走。马的有没有西东门天马路呢？小吧？你老闹，你老闹嘛，闹死了，都多不懂哪里？好得嘞。你老公那边钱嘛，我们那边不要的啦，都不要，要不嘛？大妹，你路没有，你对我赔的钱嘛，慢慢的对了，你阿弟你路多多不走路赔的，马上交不起不，阿爸交上交不起，我话嘛，我那路带路嘛没问题，我那路带的假货，我哥们带刚刚来的货，交上交不起不，大妹不要那路吧，我交不出就丢你那里了，路不顺哦，别。家难也呀，好他们啦，阿拉叫，阿弟弟差不多，弟不完也话我偏袒家吧，反正我第二天跟都是人家的呢，明明就不话偏袒在看嘛，慢慢的弟弟我预备了，慢慢慢慢对待哦，就这样吧，慢慢的社交呗，有吧，慢慢的老公呗，老吧，慢慢的老叔了吧，咱们讲，我把这拿起来对。人家呀，路苗要铺，路金比输赢，他妈的，地条就上，地里像花园的，没得呀，土地上苗铺，像很多，土路旁边是鱼，那边铺，像很多，土路旁边是家，巴西工地。啊，啊。